တက်ကြကြွားနဲ့အားလုံးကြိုဆိုပြီးကြတာဖျားထုကောင်းကြည့်ပြပါစီအားလုံးရဲ့တက်ကြွမှုကိုတွေ့ရတဲ့အခါမှာနော်ဒီနေရာကနေအရန်ကို fire ဖြစ်နေတယ် hallelujah ဒီနေ့မှာပထမဆုံးနေနဲ့နော်ဒီနေရာမှာနှုတ်ကပတ်တော်ဝင်ခန့်ခွန့်ပြီးတယ်ကျွန်တော်ရဲ့ဝိညာဉ်မိခင်ဆရာမဆရာကိုခြေစွပ်တင်ကြောင်းဒီနေရာကပျော်ပြတ်ခြင်းပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအသင်းတော်မှာစင်ပေါ်မှာမတရက်ပြီးဝင်ခန့်ခွန့်ရတယ်ဆိုတာကနော်အနေနဲ့အခွင့်အရေးမဟုတ်ဖြစ်တယ် hallelujah ဆိုတော့ဒီနေ့မှာခြေစွပ်တော်ကြောင်းနှုတ်ကပတ်တော်ဒီနေရာမှာကျွန်တော်ရဲ့ဝိညာဉ်မိခင်ကဝင်ခန့်ခွန့်ပြီးတယ်ဆိုတော့ဒီနေရာမှာလာရောက်ပါဝင်နေတဲ့တို့ဒီအားလုံးရဲ့အသက်တာထဲမှာလဲဘုရားသခင်ကအထူးစကားပြောမလို့ကျွန်တော်အထူးပဲယုံကြည်ပါတယ်။နောက်ကဘတ်တော်ပြင်ဆင်တဲ့အခါမှာဒီကာလမှာဘုရားသခင်ကနော်ကျွန်တော်ကိုစကားပြောနေတဲ့နောက်ကဘတ်တော်တွေဖြစ်တယ်။ဟာလေလုယာ။ဆိုတော့ဘယ်နှယောက်ကဘုရားစကားကိုကြားချင်တယ်။ဟာလေလုယာ။ဘယ်နှယောက်ကဘုရားစကားကိုကြားချင်လဲ။အာမင်။ဆိုတော့တိတ်ကောခံကြီးစင်ငါမှာအခိုင်ငယ်14မှာဘာအကြောင်းကိုတွေ့ရတယ်လဲဆိုရင်ဒီနေ့ကဘာနေလဲရှင်ပြန်ထမြောက်တဲ့နေ့ဟုတ်ပါသလားရှင်ပြန်ထမြောက်တဲ့နေ့ရှင်ပြန်ထမြောက်တဲ့နေ့ကတိကောခံကြီးစင်ငါမှာဘာပြောထားလဲဆိုရင်ရှင်ပြန်ထမြောက်ခရစ်တော်သာရှင်ပြန်မှာထမြောက်ခဲ့ရင်တဲ့ကျွန်တော်ရဲ့ကိုးကွယ်ခြင်းကျွန်တော်ရဲ့ယုံကြည်ခြင်းကအလကားဖြစ်သွားမယ်တဲ့ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကကျွန်တော်တို့ဘာလို့ဖူးရန်အတွက်လဲဆိုရင်ခရစ်တော်ကရှင်ပြန်ထမြောက်ပြီဆိုတော့နှုတ်ကပတ်တော်ဝင်ငှယုံမကားပဲနဲ့ခရစ်တော်ဤခံခဲ့တဲ့ဒဏ်ချက်တော်အကြောင်းပါဝင်ငှလို့ရသွားတယ်။ hallelujah ရှင်ပြန်မထမြောက်ခဲ့ဒဏ်ချက်တော်အကြောင်းဝင်ငှလို့မရဘူး။အဖွားခါပြီးအကြောင်းဝင်ငှလို့မရဘူး။ hallelujah ခရစ်တော်ဤဒဏ်ချက်တော်အကြောင်းဘာလဲ။သိရဲ့အနာရောဂါပျောက်သွားပြီ။ခရစ်တော်ရဲ့စီးရင်ချင်းခံရရည်အလုံးကဘာဖြစ်သွားလဲသင်တဲ့ကျွန်တော်လောကမှာစင်းရဲဒုက္ခရောက်เสียမလို့ပဲねခရစ်တော်ကခံခဲ့ပြီပြီတဲ့ဤကောကကြီးရှိတဲ့မှာရေးထားတယ်ဤကောကကြီးရှိတဲ့မှာဤကောကကြီးရှိအခိုင်ငယ်ကူးလောက်မှာရှိတယ်ဟာလေလုယာကျမ်းစာရှိအလုံးတို့ကကျမ်းစာလှမ်းရအောင်နိကောကံကြီးရှိအခိုင်ငယ်ကိုမှဒီလိုရေးထားတယ်တွေ့အားလုံးတို့ကဖတ်ရအောင်အခိုင်ငယ်ကိုမှအကြောင်းမူကားငါတို့သခင်ယေရှုခရစ်သည်စေစဉ်ရှိတော်လဲစင်းရဲတော်မူခြင်းအဖြစ်သင်တို့သည်စေစဉ်ရှိစေခြင်းကသင်တို့အတွက်ကြောင့်စင်းရဲခြင်းကိုခံတော်မူသောကျေးဇူးတော်ကိုသင်တို့သိကြ၏ဒါဆိုခရစ်တော်ကချမ်းသာသလားစေစဉ်ရှိသလားပါလေဒါဆိုဘာလို့စည်ရခံရတာလဲတကယ်ပြောရအောင်ဘာကြောင့်လဲကျွန်တော်တို့ဒါဆိုသင်တဲ့ကျွန်တော်ကစည်ရစရာအကြောင်းရှိလားရှင်ရစရာအကြောင်းရှိလားကျွန်တော်အရန်စည်ရတဲ့အရန်စည်ရချင်တဲ့စိတ်နဲ့เนาะဒီနေရာမှာမရှိဘူးမရှိဘူးကျွန်တော်တို့အဲ့လိုမဟုတ်စည်ရချင်းဆိုတော့ကျွန်တော်မှရှာလို့မတွေ့တော့ဟာလေလုယာကျွန်တော်ဒီတိုင်းမှာဝန်ခံတယ်ကျွန်တော်ဟာစည်ခြင်းကိုရှာမဲ့သူတဲမှာမပါအာမင်ဟာလေလုယာကျွန်တော်ဘဝမှာဆင်းရဲခြင်းမရှိတော့ကျင်ရလိုက်သင်ကျင်ရလိုက်ကျွန်တော်ဘဝမှာဆင်းရဲခြင်းမရှိတော့အာမင်ကျင်ရလိုက်ပါကျင်ရကျင်ရတော့ကျင်ရလိုက်ပါဆင်းရဲခြင်းမရှိတော့ဟာလေလုယာဟာလေလုယာခရစ်တော်အားဖြင့်ငါကြွယ်ဝသွားတော့ဖြစ်တယ်အာမင်မင်းစည်းစိမ်ရှေ့ရှေ့ဘရာဟိမြုံဖြစ်တယ်ဟာလေလုယာ is me အာမင်ဟာလေလုယာဒီနေရာမှာချမ်းသာကြွယ်ဝတဲ့နော်ဖခင်သားသမီးတွေနဲ့တွေ့ရတာထိုးပဲဝမ်းသာတယ်ဟာလေလုယာဟာလေလုယာကျွန်တော်ဒီနေ့မှာဘုရားသခင်ရဲ့ယူပါယုံကိုအကောင့်ထဲပေါ်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်နှုတ်ကပတ်တော်ဝင်ခါတော့မှာဖြစ်တယ်ဘယ်နှယောက်ကကြားချင်တယ်ဟာလေလုယာ come on come on တရက်မှာထမြောက်ရခြင်းအခန်းကြီး3မှာဘာကြောင့်မင်းတွေ့ရသလဲဆိုရင်ထမြောက်ရခြင်းအခန်းကြီး3မှာအားလုံးတို့ကလှမ်းရအောင်ထမြောက်ရခြင်းအခန်းကြီး3မှာအခိုင်ငယ်တိကွတူကဖရအောင်မောရှိသည်မိမိယောက်ကမမိဒီယံရစ်ပရောရည်တယောဤတိုးစိတ်များကိုထိမ့်စေတောနောက်ဘက်သို့ဆောင်းသွား၍ဟောရအမိရှိသောထာဝရဤတောင်သို့ရောက်လေ၏ထွာကဖျားသခင်၏ကောင်းကင်တမန်သည်ခြုံတဲ၌ထွက်တော်မိရှာ၌ထင်ရှား၏
Moshi di chi doga mi lao yu chong ma chuan be shi di gu min li. A bejong chong ma chuan be shi di ni. I tu san do yu ba yong gu tua yu chi shu yu su yi. Moshi di tua yu chi shu chong gu tau ra bia min do mu li. Moshi moshi hu chong te ga koro mu yi. Moshi ka le a chan do shi ba yi hu shao li yi ya bi. Tiyama moshi ga tuye yau kama jita yau ye turi gu chang ni ne begu yau dwa dale sui hora ye gu yau dwa re hora sure adik bega payan takin yi tong lu kore hallelujah tiyaji yau ma hora sura ba le payan takin yi tong aku moshi yau re niya ga achan niya ma hobu alug lo ni jin ne hora sure payan ye tong gu yau la re Di payah tong gu jauh lah mereka mah tu sana jumpa yang gu mende. Di ni mah payah tak ke alor alor de niya payah tak ke alor alor atin do mah jauh lah mereka ni gu mohon mah biar. Di ni mah tu sana jumpa yang gu mian leh me. Hallelujah. Di mahu mah mami impor payah alor alor cium mendo ya leh me. Beri yang gu payah alor alor cium gu mendo ibu yang sangat itu leh. Amen. Hallelujah. Come on. Amen. Amen. Moshi ga eri payaye juba yang ko mine ka paya piare juba yang ko mine ka mare. Di time be ngi biro paya ke juba yang ko cira mahu. Balon de di tuasan de juba yang ko nga tua bi tua jime. Amen. Awi ga de cira mau anaga de la cira. Hallelujah. Sina cira ani nama tua bi tua cira. Moshi ga awi ga de be cira mahu. Eri tu sana jumpa yang gua, ah oh lolo, ane mah tua bila, ane gak ikan tua cini lah. Biasa kini atang gak cecen yau lah deh. Ti ane mah malah tu yurau biasa yau lah mam hau, hallelujah. Dia biasa jang, cina ruye, biji biasa jang, ane mah mani bende. Hu awi cima ni tu yurau, biasa gak caci mah jame. Nah biasa lolo ni DMC biasa jang mah tu yau lah tu yurau. Ti ane dah lewa biasa lolo gua lolo lah me, hallelujah. Amen. ตมยุบะฮอตมยุบพยาญติองค์สกาเปียวละเลยอาเมนฮาเลลูยาฮาเลลูยาสรพยาญติกะมอชิโกบาเปียวนิดเลยสวยอะคังเงคนนี้มาทาวระพยากะเลยเอโกโดปินายชีโตงาอิลูรุคันยะดองงินเซจิงโกงาซิซิมินแกบีตรุโกซีคายดอตะกินโดจองตรุมีรันดอตันโกเลงาจะแกบีอารมณ์ดูกะพยาอ๋อตรุนาจินจิเวนาโกงาติ ตรุเอโกโดปินายเอโกโดลูรุเลมะเกนุยคานะนีลูฮิกติลูอามอริลูฟิซริลูฮิเวลูจิบติลูโดนิยานูเนปยายซีดอปิโดปูซองชิงะงาซินลาบีฮาเลลูยาพยาตันยောက်ลาเดคามาพยาเยตันกะจนรุเยอนาคะมาอเนราก้าวเดนิยาโกตาฤก้าวเดเนกะปูซองปูยันตั่วผิเด ဒီနေ့မှာအစဉ်ပြီးပြီးတော့ဒီနေရာမှာရောက်လာတဲ့သူရှိသလိုစိတ်ဓာတ်ကြပြီးတော့အစဉ်ပြီးမှုများစွာတဲ့ဒီနေရာမှာရောက်လာတဲ့သူရှိနိုင်တယ်ဒါပေမဲ့ခက်ခဲပေါင်းများစွာကြုံပြီးတော့ဖျားကိုအော်ဟစ်တဲ့လူတွေရဲ့အသက်တာထဲမှာဖျားသခင်ကအကောင်းဆုံးသောအရာတွေကိုပြင်ဆင်ပေးတယ်အာမင်ဟာလေလုယာဒီနေ့မှာတရားအကောင်းဆုံးသောအရာတွေရောက်လာတော့မယ်မကြပြီးမှာရောက်လာတော့မယ်ဟာလေလုယာဆိုတော့အခန်းငယ် 30မှာဒီလိုရေးထားတယ်ဖခင်ကမောရှိကိုဗာပြောနေတယ်လဲဆိုရင်ထို့ကြောင့်ယခုတွားလို့တင်းဒီငါဤလူဣသရေလအမျိုးသားတို့ကိုအေကုတ်တို့ပြီးမှနှုတ်ဆောင်မြတ်ကြောင့်တင့်ကိုဖာရောဘုရင်တန်တို့ငါစီလို့မျိုးမိတော်မူ၏အာမင်အာမင်ဒီကလာမှာကျွန်တော်တို့တွားရမယ့်နေရာကဖခင်သခင်ကရှင်ဘုရင်နေဖာရောရင်းနဲ့အတွေ့ခံဖို့ရတဲ့အလိုတော်ရှိတယ် အရှင်တို့ကတော့တိုးရီကြောင်းခဲ့တယ်အရှင်တို့ကစိတ်တွေကြောင်းခဲ့တယ်တောမှနေပေါင်းများစွာနေခဲ့တယ်ဖခင်သခင်ကတောမှနေတဲ့ကာလလုံလောက်ပြီးတယ်အခုကဘယ်သူနဲ့တွေ့ရမလဲဆိုရင်ရှင်ဘုရင်နဲ့တွေ့ရတော့မယ်ဟာလေလုယာမလေးရှားမှာတင်နေတာကြာပြီမလေးရှားမှာတင်အဖိုးကပြေးတာကြာပြီဖခင်သခင်ကတင်းတဲ့ကျွန်တော်ကိုနောက်ထပ် level တစ်ဆင့်ဖခင်သခင်ဆွဲခေါ်တော့မယ်ဟာလေလုယာဖခင်ကတင်းတဲ့ကျွန်တော်ကိုမလေးရှားနိုင်ငံရဲ့အစိုးရတွေနဲ့အတူစကားပြောရတဲ့ကွမလေးရှားနိုင်ငံရဲ့အစိုးရတွေအပေါ်မှာအခွင့်အာဏာနဲ့စကားပြောမှလည်းကွဖခင်ကောင်းချီးပြီးတော့မယ်ဟာလေလုယာဖခင်ကပြင်ပြီးတော့မယ်ရိခဘာဘာနောက်ဆုံးတရား
လမ်းလျှောက်နေတဲ့ခါမှာအနောက်ကိုကြည့်စရာမလိုတော့ဘူးဟာလေလုယာလမ်းလျှောက်နေတဲ့ခါမှာဘယ်လမ်းကွေးမှာလဲဟာလေလုယာအဲ့ဒါကိုကြည့်စရာမလိုတော့ဘူးဟာလေလုယာဟာလေလုယာအာယာတင်သေးတော့တင်ပြောရမယ့်စကားဘယ်သွားမလဲ DUMC是OK。好嘞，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 好
come on. BUMC ဆိုတဲ့ဖယားလိုတဲ့နေရာသင်ပြောလိုက်တာနဲ့ yes hallelujah hey amen နားလေဘုရားကောင်းကြီးပြပါစေကျွန်တော်တို့အဲ့လောက်မဟုတ်နိုင်ဘူး hallelujah အဲ့လောက်စီရပြီသင်တို့ဘယ်လိုင်းကမှစီတာလို့ရမှာမဟုတ်ဘူး amen amen မလေးရှားဘယ်လူမျိုးကမှသင်တို့စီတာလို့ရမှာမဟုတ်ဘူး okay okay ကျလန်okay okay becky becky hallelujah amen okay သူရဲ့စကားလုံးကအရန်ကတော်မှုရှိတော့ပဲ amen dumc စကားလုံးလေးလုံးကလည်းနေရာတိုင်းမှာသင်ကိုလွှမ်းမြောက်ခြင်းပေးမယ်အမြဲစကားပြောတတ်စရာမလိုဘူး hallelujah အခုမှမလေးရှားရောက်လာတယ်ဘယ်ကိုသွားမလဲလို့မြင်တဲ့က dumc လေးလုံးပဲလွယ်လာပြောကြည့်ရအောင် dumcဒီ DUMC ကလည်းလမ်းဘလော့ကိုလွှတ်လိုက်မယ်ဟာလေလုယာဒီ DUMC ကသင်အချမ်းနေရာမှာရောက်သွားတယ် DUMC လို့ပြောလိုက်တာနဲ့လူတိုင်းကသိတယ် DUMC ဆိုရင်ရတယ်သွားလိုက် DUMC ရတယ်သွားလိုက် DUMC ပိတ်နေတဲ့တကားတဲ့အလောင်းပြန်ပွန့်တဲ့ကာလာကဒီကာလာပဲဖြစ်တယ်ဟာလေလုယာဆိုတော့ဒီနေရာမှာဘုရားသခင်ကကျွန်တော်တို့အသင်းတို့အသင်းသားတွေယုံကြည်သူဘုရားသခင်တွေကိုနောက်ထပ် level တစ်ဆင့်ချီးမြှောက်ဖို့ရန်အတွက်သင်နဲ့ကျွန်တော်ကဘယ်နေရာကိုလာဖို့လိုတယ်ဆိုရင်ဘုရားအလုံးလုံးတဲ့နေရာကိုမလာလို့ကိုမရအောင်ချီးမြှောက်ချင်းခံချင်းနေဆိုရင်ဘုရားအလုံးလုံးတဲ့နေရာကိုသင်ရောက်ကိုရောက်မှရတယ်ကျွန်တော်အပတ်စဉ်တိုင်းမှာဆူတောင်းရှိတယ်အပတ်စဉ်တိုင်းမှာဆန်ဒေးစီစဉ်ရှိတယ်အပတ်စဉ်တိုင်းမှာဟုံးဆဲရှိတယ်အပတ်စဉ်တိုင်းမှာကျွန်တော်ကအင်္ဂါနေ့စီစဉ်ရှိတယ်ဟုံးဆဲမှာရောဇွန်မှာရောဆူတောင်းမှာရောဆန်ဒေးမှာရောအင်္ဂါနေ့ရောကျွန်တော်ဘာလို့ပြောလို့လဲမောရှိကအလုံးလုံးနေနေအဲ့ဒီဘုရားအလုံးလုံးတဲ့နေရာကိုရောက်လာတယ်။တင်းနေကျွန်တော်ငြိမ်မှာအလုံးမလို့ပါအချို့သူနေလည်းမလုံးမလို့ပါအချို့သူတွေကညက် home set တွေအလုံးမရှိပါဘူး။ဘုရားအလုံးလုံးတဲ့နေရာဒီနေ့ကနေစပြီးတော့မောရှိကတော့ရှင်ဘရင်နဲ့အခွင့်အာဏာနဲ့တွာလာနိုင်ဖို့ရအတွက်ဘုရားကိုချင်ပြီးရအောင်။ hallelujah ဘယ်နှယောက်ကဘုရားကိုချင်ပြီးခြင်းလဲ။ဘယ်နှယောက်ကဘုရားကိုအဖို့ကပြီးဖို့ရအတွက်ဆုံးမချက်ချက်ထားလဲ။ amen amen မောရှိကဘုရားသခင်သူ့ကိုဣသရေလလူမျိုးတွေကိုကယ်ဖို့ရန်အတွက်စကားပြောခဲ့ပါတယ်။ဒါမောရှိကဘာလုပ်နေတယ်လဲဆိုရင်ကျွန်တော်ဟာတဲ့စကားအတော်တို့ဖြစ်နှုတ်အတော်တို့ဖြစ်ပါတယ်။စကားမပြောနိုင်ဘူးတဲ့။ဒါပေမဲ့အခိုင်းငယ်ဘယ်လောက်ကိုချီးမလဲဆိုရင်အခိုင်းငယ်တစ်ဆယ်မှာအခိုင်းငယ်တစ်ဆယ်မှာမဟုတ်ဘူး။ဒီနေရာမှာအခန်းကြီးလေးအခန်းငယ်14မှာအခန်းကြီးလေးအခန်းငယ်14မှာဘုရားသခင်ကမောရှိကိုပြောတယ်ထာဝရဘုရားသည်မောရှိအားအမျက်တော်ထွက်၍လေဝိလူအာရုန်သည်သင်၏အကိုဖြစ်သည်မဟုတ်လောသူသည်ကောင်းမွန်စွာပြောတတ်သည်ကိုငါသိ၏သူသည်လည်းသင်ကိုခရီးဦးကြိုပြုတ်ခြင်းကယခုလာ၏တွေးမြင်တော့ကဝမ်းမြောက်လိမ့်မည်ဟာလေလုယာသင်အားနေတယ်လို့ထင်ခဲ့တဲ့နေရာမှာဖျားခိုင်းတဲ့ယူပါယုံအပေါ်မှာတွားဖူးရန်အတွက်သင်စိတ်ပင်းပြတဲ့စန္ဒရဲ့နှုတ်ွယ်မှာကူငီတဲ့သူတွေကအစင်သင်မောရှိကကိုကူငီတဲ့သူမရှိဘူးလို့ငီးတွားခဲ့တာတကယ်တမ်းကျတော့ကိုအာရုံကကျူပြီးလာကျူနေပြီဟာလေလုယာဒါကြောင့်စိတ်တမချမ်းတဲ့တယောက်တည်းဟုံးဆက်သွားရတာစိတ်တမချမ်းတဲ့တယောက်တည်းဖျားကြောင်းလာရတာစိတ်တမချမ်းတဲ့တယောက်တည်းဘတ်စကတ်တန်လောက်ရတာစိတ်တမချမ်းတဲ့သင်ကိုကူငီမဲ့တို့ဘုရားခင်ပို့ဆောင်ထားပြီသားဟာလေလုယာအမှုတော်မြတ်တဲမှာဘုရားသခင်ကတည့်ရဲ့အနာကနေကူငီမဲ့တို့ပို့ဆောင်ထားပြီသားဟာလေလုယာဘယ်နှယောက်များစိတ်တကြဲတဲ့သူရှိလဲငါလုံးလုံးနေတာငါတယောက်တည်းငါလုံးလုံးနေတာငါနေပဲဟာတပတ်သွဲ့လဲငါပဲနောက်တပတ်သွဲ့လဲငါပဲငါငင်းဝေးရှင်လာပြီ no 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 ဘုရားသခင်ပြောတယ်ဆုံးမကြချနေတဲ့လူရည်ရတတာတဲ့ဘုရားခင်ကနောက်ကနေ spot လုပ်မဲ့သူတွေကြူပြီးတော့ဘုရားခင်ပို့ဆောင်ပေးတယ်အာမင်အာမင်သင်ကို spot လုပ်တဲ့သူတွေအများရောက်လာလိမ့်မယ်အာမင် hallelujah hallelujah အာမင်အာမင်ဘုရားခင်ကသူ့ရဲ့ယူပါယုံတွေကို
account ထဲပေါ်ချင်တဲ့လူတွေ ਨੇ ဘလောက်တောင်အလုံးလုံးနေသလဲဆိုရင်ထွန်မြောက်ရဲ့ကြိုက်ခန်းကြီး35ကိုဖတ်ရအောင်အခိုင်းငယ်30ကိုတို့ကဖတ်ကြ30 31ထွန်မြောက်ရဲ့ကြိုက်ခန်းကြီး35အခိုင်းငယ်30နဲ့31ထာဝရဘုရားသည်ယူဒအမျိုးသားဟူရီသားဖြစ်သောဥရီအီသားဘီဇလီလာကိုအမိဖြစ်ခန့်ထားတော်မူ၏သူသည်ရွှေငွေကြီးဝါကိုလှုပ်သောအတက်ကြောက်ကိုသွေးစီသောအတက်တစ်သားကိုထိုးလှုပ်သောအတက်နှင့်အမျိုးမျိုးသောအလုပ်ကိုထိုးဆန်းစွာလှုပ်တတ်မည်အကြောင်းငြင်းပြင်းနှင့်တကားသိပ္ပံတမျိုးမျိုးတို့ကိုပြီး၍ဘုရားသခင်၏ဝိညာဉ်တော်နှင့်ဆုံးစီတော်မူပြီဘယ်ကြီးမှာဖရာသခင်ကမောရှိကိုအထောက်အကူဖြစ်ဖို့ရန်အတွက်နောက်ထပ်လူတယောက်ကိုဝိညာဉ်တော်နဲ့ပြီးဝစေတယ်လဲဆိုရင်တဲတော်ဆောက်ဖို့ရန်အတွက်ဖရာသခင်ကမောရှိကိုအလှဝင်ကောက်ခိုင်းတဲ့အခါမှာထမရကြံကကြီး30မှာလဲဖရာကမောရှိကိုအလှဝင်ကောက်ခိုင်းတယ်35မှာအခန်းကြီးဘယ်လောက်မှာအခန်းကြီး35အခန်းငယ်ဘလောက်မှာကြည့်မလဲဆိုအခန်းငယ်9မှာတင်းတို့တွင်ထာဝရဘုရားအားလှူတော်အလိုကိုပြင်ဆင်ကြလောကြီးညိုသောစိရနာစိတ်ရှိသမျှတော်တို့သည်ရွှေငွေကြီးဝါရပြီအဲ့လောက်ဆိုရပြီကျွန်တော်ကအပြာတွေအထဲတွေသိမလို့ချင်ဟာလေလုယာ Come on Hallelujah Hallelujah သင်ဘဝမှာသင်မတောင်းတဲ့ဆိုတွေပါရလာနိုင်မယ် Hallelujah Amen သင်ဖယားနဲ့တွားလာအကောင်းဆုံးသောအရာတွေကသင်အတွက်ပဲဖြစ်တယ် Hallelujah ဖယားရဲ့ယူပါရုံကတဲတော်ဆောက်ဖို့ရန်အတွက်မောရှိကိုနှိုးဆော်လိုက်တယ် That is တဲတော်ဆောက်ဖို့ရတဲ့ဘာလို့ရမလဲဆိုရင်ရွှေငွေကြီးဝါအဝတ်စားတွေပြတ်တော့တယ်မောင်းတော့တယ်ညီတော့တယ်ပိတ်ချောတယ်အားလုံးကိုတည်လာရမယ်ဒါပေမဲ့မနာကြီးတဲ့ပုံစံနဲ့မလာနဲ့ပေးကန်းလူရတဲ့ကငါဘလောက်ပေးနိုင်တယ်ဆိုတော့မမနာစိနေတော့မလာနဲ့မပေးချင်ပဲနဲ့လည်းမပေးနဲ့စိတနာစိတ်ရှိတဲ့အတိုင်းပြောကြည့်ရအောင်စိတနာစိတနာတိမဘဝမှာဘယ်နေရာမှာဆိုအလှပြီးတဲ့အခါမှာပေးကန်းလှူတဲ့အခါမှာစိတနာစိတ်မပါပဲနဲ့လှူလို့မရအောင်ဟာလေလုယာစိတနာစိတ်ရှိတော်သူကိုပဲဘုရားသခင်ကကောင်းချီးပေးတယ်အာမင်တုတ်တန်ကျန်တဲ့မှာရေးထားတယ်ဟုတ်တယ်မလားဟုတ်ပါသလားအေးကျွန်တော်မင်းမှားတယ်လို့ဖြစ်သွားတာအားလုံးအတန်တိတ်သွားတာဟာလေလုယာအာမင်ဆိုတော့မောရှိကသူဘာလုပ်နေတယ်လဲဆိုရင်ခုချိန်မှာအလှကောက်လိုက်တဲ့ခါမှာလူတွေကစိတနာစိတ်နဲ့ဘာလုပ်နေတယ်လဲဆိုရင်ပေးကားလာကြတယ်ရွှေတွေပြီးလာတယ်ငွေတွေပြီးလာတယ်အဝတ်တစားတွေပြီးလာတယ်ဇီအကြီးဆုံးကိပစ္စည်းတွေထဲကနေအကြီးဆုံးသောအရာကိုဖျားအိမ်တော်အတွက်ပြီးလာတယ်ဒီနေ့မှာရောက်ရှိလာတဲ့ငေကိုမောင်သမားတွေကျွန်တော်တို့ရဲ့ဖျားနိုင်ငံတော်တဲ့ပေးကမ်းခြင်းကအခုချိန်ထိအလွန်ဝင်တဲ့တစ်ချက်တို့ငါးချက်တို့ထဲကနေလွတ်မြောက်တဲ့ကာလရောက်နေပြီ hallelujah yes come on come on အနီယောင်ထဲကလာကုန်သွားပြီ hallelujah hallelujah ကျွန်တော်အနီယောင်မထဲတော့တော်ချက်သွားပြီ hallelujah amen အနီယောင်မထဲတာအိတ်ထဲမှာအနီယောင်မထဲတာတော်ချက်သွားပြီဘုရားအိမ်တော်မှာအကောင်းဆုံးပဲထဲတယ် amen ခုံးစဲမှာဆိုလည်းအကောင်းဆုံးပဲထဲတယ်အဲ့ဒီစာရွက်ရောက်လိုက်တာနဲ့အတရွက်ရှိပြီဆိုကျွန်တော်ဟာပဲနရရှိပြီဆိုဟာဘယ်သူလဲပြမီးရတယ် Hallelujah. Amen. ဘုရားအိမ်တော်မှာအကောင်းဆုံးပြီးဖို့ရတော့ဘုရားလိုတော်ရှိတယ်။ Praise the Lord. သင်ရထဲဖို့ရတော့ဘုရားလိုတော်ရှိတယ်။ Amen. Amen. သင်ဟာစင်ရတဲ့ mindset ကနေလွတ်မြောက်ဖို့လိုတယ်။ဟာဒီဣသရေလလူမျိုးတွေကစင်ရတဲ့ mindset ထဲကနေလွတ်မြောက်ဖို့ရတော့သူမထွက်သွားခင်ကလေးကဘုရားကင်ကသူ့တွေကိုစားခိုင်းတယ်။ Amen. Amen. Hallelujah. သင်ဟာသူ့ကိုကြိုက်လာတော့မသိဘူး။ Le farasu ko. သူ့သားဆိုတာဒီလောက်တည်တည်လေးကိုဒီလိုလိုပဲလက်လေးချောင်းလိုပဲရှိတယ်နော်ဒီလိုလိုပဲရှိတယ်အဲ့ဘယ်လိုလဲသိလားမလေးရှား ranking 50လောက်ရှိတယ်သူ့တကောင်စင်ဘယ်လောက်တောင်မရမလဲဒီလောက်လောက်နေဒီလောက်လောက်လေးနဲ့ဖြတ်ထားမြန်သူ့တကောင်စင်ဘယ်လောက်တောင်မလဲဘုရားသခင်ကတအင်ကိုသူ့တကောင်စင်စားရမယ်
Egypt began a trotwakani ti, Payadanga, Palone, through ye mindset go, D mindset in Matuane, Chantare, mindset at Totoyame. Amen, hallelujah. Ayinu Atari Masabu, Yantri Uturi, Chetan Chetum Turi Ube Sakayare, Eri mindset ne, Naya Kanabigu Wanzalum Yao. Hallelujah. I chose Ayantri Dani, Chetan Chetum Yanchai. ကျွန်တော်တို့ကျတော့အသားတွေစားတဲ့သူတွေဖြစ်တယ်ဟာလေလုယာကျွန်တော်တို့ကျတော့ဘယ်လဲမချိုက်တာတော့မဟုတ်ပါဘူးချိုက်တယ်အသားဘူးချိုက်တယ်ဟာလေလုယာဘယ်ကရတန်ထွန်းနေလို့ကျွန်တော်လည်းကျတော့မျိုးကျတော့နေကိုချိုက်ပါတယ်ဒါပေမဲ့ဣသရေလလူမျိုးတွေကြတော့အသားကိုစားတဲ့အချိန်မရှိဘူးဦးတူးတွေကျတော့နေတွေကျတော့မျိုးတွေ အဲ့တော့ဘုရားသခင်ဘာလုပ်နေတယ်လဲဆိုရင်သူတို့ရဲ့ဘဝမှာကြက်တနေကြက်တံပြိုပဲစားတဲ့ဘဝကနေသူတို့နက်ပြနေမှာထွက်သွားရတော့မယ်တင်းတော့စင်းရဲတဲ့မိုင်းစိတ်ကနေအခုလောလောဆယ်လွန်မြောက်ဖို့ရန်အတွက်တအင်ကိုတူးတကောင်အမလေးဘုရားသခင်တူးတကောင်လားဟာဘုရားသခင်မရအောင်အယွတ်စားတဲ့သူခံံပြေဝင်ရအောင်အချို့သူတွေအသားမစားရွတ်ပဲစားရ ဖျားကြီးကအရွက်ပဲစားတဲ့သူတွေကိုခံံပြေဝင်စားရမလို့မပြောဘူးသူ့ရဲ့အသားကိုမေးကင်ပြီးတော့စားရမယ်မီးဖုတ်ပြီးတော့စားရမယ်ဘာဘီကျူးပြောကြည့်အောင်ဘာဘီကျူးဟာလေလုယာဒါအချို့သူတွေကဘာဘီကျူးသိမ့်မကြောက်ပြုတ်တာတွေပဲကြိုက်တယ်ကျွန်တော်တို့ရဲ့အထက်မှာလဲစင်းရဲတဲ့ ဣဂျစ်ပြည်ကနေလွတ်မြောက်လာဖို့ရတဲ့ပြုတ်တဲ့အသားကိုမစားရဘူး။ဘာသားကိုစားရလဲဆိုရင်ကင်တဲ့အသားကိုစားရဘူး။ကြောက်ကြကင်တဲ့အသား။ဟာလေလုယာ။ကျွဲဝတဲ့မိုင်းဆက်ကိုဘုရားရှင်ထည့်ပေးတယ်။ဒီမှာဘုရားကြောင့်လာတဲ့ကတည့်တဲ့တာတည့်တဲ့တာတဲ့မှာကျွဲဝတဲ့မိုင်းဆက်ရပြီးတော့အင်ပြန်တော်တော်တို့ဖြစ်ပါစေ။အာမင်။ဟာလေလုယာ။ဟာလေလုယာ။ ဥစ္စာတွေကျွဲဝဆွာကောင်းချီးပြီးတဲ့ခါမှာတဲတော်အတွက်ကောင်းချီးပြီးတဲ့ခါမှာသူရဲ့နိုင်ငံတော်အတွက်ရွှေတွေငွေတွေနေတော်တဲ့မောင်းတော်ထယ်တွေပါဝင်လိုက်တဲ့ခါမှာဘေသူတွေကိုလည်းရေဒီပြင်ဆင်ထားတယ်လဲဆိုရင်လုတ်ဆောင်နိုင်တော်သူဝိညာဉ်တော်နဲ့ပြီးဝတ်တော်သူဒီညမှာကြီးတဲ့ရွှေကိုလုံနိုင်တဲ့ငွေကိုလုံနိုင်တဲ့ကြီးဝကိုလုံနိုင်တော်သူအဝတ်ကြောက်ကိုတွေးရစီတော်တဲ့ ဟာလေလုယာအထူးထူးအဆန်းဆန်းအပြည့်ပြည့်တွေကိုလှုပ်တတ်တဲ့ငြံပညာကိုဘယ်သူ့အောက်မှာထားလဲမောရှိရဲ့အောက်မှာထားလိုက်တယ်တိမဘဝမှာဖျားအတွက်လှုပ်ဆောင်မယ်လို့ယူပါယုံထားတယ်ဘယ်တော့မှလက်လျှော့ဖို့ဆန္ဒမရှိပေတဲ့ဖျားအတွက်ဆိုရင်ဘာမဆိုလို့မယ်ဖျားပြီးတဲ့ယူပါယုံဘာမှာကျွန်တော်ကျွန်မအကောင့်ထဲပေါ်မယ်လို့ယူပါယုံရှိတာလေဆုံးပြည့်ချက်ချက်လာဆိုရင်တရားနာမအရာခံတဲ့ကရောက်လာလိမ
Hallelujah. Then the other Pianing and other Dolan, eh? Name you hunt a Kube Yaret to the Gotin Amapula Mamabu. Name you Ponson go look at that to the Tigas Yari Gotin Amapula. Amen. Amen. Then Malone and Ayari Alago to do the Galole. Amen. Amen. Yishuga Napana, we are to have an Ampa. When Napanda de be the Ruru and Amanatara. Hallelujah. ติมมะลุตัดเตอะยาริกูลุตัดเตอสวนยีชีเดปกูริโกเตียนนามาพยาธิกันปูซองไปเมอาเมนอาเมนอาเมนเปเนียวกทูลูริกูลูชินเดเอลุปกูริปีมาชีเดตูริอสวนซาชีเดตูริวิญญินดอเดปีวาเดตูโกเปเนียวกลูชินเดเฮ้ฮาเลลูยาอาเมนเลทองนีเดตูริอาลุพยาธิกันเตียนนามาปูลาบาซีอาเมนเรซีอาเมนฮาเลลูยาฮาเลลูยา ยาวล่ะพี่ฮาเลลูยาธรรมะยะส่วนธรรมะตริยะสาสองขันธ์ที่3มาดิโลยีท่าเลยธรรมะยะส่วนตริยะสาสอง
အခန်းကြီး3မှာဒီလိုရေးထားတယ်ဓမ္မရဇဝံတတိယဆာဆာဟာလေလုယာအခန်းကြီး3အခန်းငယ်9မှာတို့ဖြစ်၍ကိုရောချွန်ဒီကိုရောဤလူတို့ကိုတရားစီရင်နိုင်မည်အကြောင်းကောင်းမကောင်းကိုပိုင်းခြား၍တိတတ်သောဉာဏ်ကိုပေးသနာတော်မူပါဤများလောက်များစွာသောကိုရောဤလူတို့ကိုအဘယ်သူဒီကိုအလိုအလျောက်တရားစီရင်နိုင်ပါမည်နည်းဟုတောင်းလျှောက်၏ရပြီရပြီရှောလမွန်ကဘုရားသခင်ရှစ်ပူဇော်တဲ့အခါမှာအကောင်ဘလောက်ရည်ထွက်ပြီးပူဇော်နေတယ်ဆိုရင်အကောင်တထောင်ကိုဘုရားအတွက်ရည်ပူဇော်တယ်ရည်ပူဇော်ပြီးတော့အဲ့ဒီနေရာမှာညာမှာအိမ်မက်ထဲမှာဘုရားတကယ်ချစ်ချစ်စကားပြောတယ်ဘုရားနိုင်ငံတော်တဲ့ရည်ရောစွာပေးတယ်ဘုရားအတွက်ရည်ရောစွာလှူဒန်းတယ်တကောင်းတကောင်းမဟုတ်ဘူးအကောင်တထောင်ပြောကြည့်အကောင်တထောင်ဖျားနိုင်ငံတော်တို့ရစ်ပူဇော်ဖို့ရတဲ့အကောင်တထောင်နဲ့ရစ်ပူဇော်တယ်။ညမှာဘုရားသခင်ကအဲ့လောက်ရိတ်ရောစွာပေးကမ်းတတ်တဲ့ရှောလမုန်ငငယ်ရွယ်ရွယ်ပဲရှိသေးတယ်။ဘုရားသခင်ကအသိငယ်လို့ဆိုပြီးမချန်တာဘူး။တကောညမှာဆူတောင်းလိုက်ပါတဲ့။ဆူတောင်းလိုက်ပါ။ဘုရားသခင်တည့်အိမ်မက်ထဲမှာဆူတောင်းဖို့ရတဲ့နှုတ်ဆောင်ဘာတော့တင်ဆူတောင်းမလဲ။တင်ပါတော့ဆူတောင်းမလဲ။Hallelujah. ဒီနေရာမှာမပြောခိုင်းတော့ဘူး။ဒါနဲ့အခန်းငယ်7မှာရှလမွန်ကဘာတောင်းနေတယ်လဲဆိုရင်အခန်းငယ်7မှာဘုရားသခင်ရဲ့ကြည်နာမှုကိုကျွန်တော်မြင်တွေ့ရတယ်။ဘုရားသခင်ကလည်းသင်သည်ဒါရှိသောအသက်ကိုမတောင်းစီးစိမ်ကိုလည်းမတောင်းရန်သူကိုအသက်ကိုလည်းမတောင်းတရားစီရင်ခြင်းကတနိုင်သောဉာဏ်ကိုသာကွပ်ဖို့တောင်းလျှောက်သောကြောင့်သင်တောင်းလျှောက်သည့်အတိုင်းငါပြည့်မီရှိကာလ၌သင်နှင့်တူသောသူတရားများမဖြစ်နောင်ကာလ၌မဖြစ်အောင်ဉာဏ်ပြည့်ရနှင့်ပြည့်စုံစီတရားငါပြည့်မီထိုမှတပါသင်နှင့်တို့ရှင်မင်းတပါတယောက်ကိုမြသင်လက်ထက်၌မရှိစေခြင်းကသင်မတောင်းသောဆုစီးစိမ်ဥစ္စာကောင်းအပ်တဲ့ကိုငါပြီးအေဟာလေလုယာအာမင်ရှလမွန်ကဘာတောင်းနေတယ်လဲဆိုရင်မြတ်စွာဘုရားတဲ့ကဘာဘုရားသခင်ကျွန်တော်မြတ်စွာဘုရားလာတာပြီးဘုရားနိုင်ဖူးရန်အတွက်မတောင်းတောင်းစရာဂျောရှုပြောနေတာတာပြီးဘုရားနိုင်ဖူးလို့ပိုက်ဆံလာဖို့ဆိုတာကျွန်တော်တို့ရဲ့ဆုတောင်းချက်မဟုတ်ဘူးတဲ့ဟာလေလုယာပိုက်ဆံရဖို့ရန်အတွက်ဆုတောင်းဖို့ရန်အတွက်မဟုတ်ဘူးရှလမွန်ကပိုက်ဆံရဖို့ရတော့စုမတော်ကဘာပေါ်မှာချမ်းသာဆုံးကရှလမွန်ဒါပေမဲ့ရှလမွန်ရဲ့ဆူတောင်းချက်တည်းမှာပိုက်ဆံမပါဘူးဟာလေလုယာဒါဆိုသင်ဘဝမှာချမ်းသာလာဖို့ရတော့ဆူတောင်းပိုက်ဆံတော့ဆူတောင်းစရာမလိုပဲနဲ့ညရာမှာနဲ့တော်ဖို့လိုတယ်အဲ့ဒီညရာမှာကဖယားရဲ့အင်တော်အတွက်ဖယားအတွက်ဆိုရင်အကောင်တကောင်တကောင်မဟုတ်ဘူးအကောင်တထောင်ကိုပေးလိုက်တယ်အာမင်မကြမ်းမြထောင်ကနန်းနေရောက်လာလိမ့်မယ်။ Hallelujah. ကျွန်တော်ရသင်းတော်တွေမှာထောင်ကနန်းနေရောက်လာလိမ့်မယ်။ See baby come on. Amen. Prophesy. Amen. မြန်မာပိုက်ဆံထောင်ကိုပြောတာမဟုတ်ပါဘူး။ Hallelujah. Amen. သင်းထောင်ကြီးကိုပြောတာပါ။ Hallelujah. Hallelujah. ယုံကြည်တဲ့သူတွေအထဲမှာထောင်ကနန်းနဲ့သင်းထောင်ကနန်းနဲ့ပေးရတဲ့ကလာရောက်မယ်။ဘယ်နဲ့ရောက်လာလို့ပြီးချင်တယ်။ဘယ်နဲ့ရောက်လာလို့ပြီးချင်တယ်။ Solomon ကတော့ထောင်ကနန်းနဲ့ပြီးချင်တယ်။ Come on.Hallelujah. Hallelujah. Amen. Amen. Praise God. ကျွေးကြဝင်ခံတဲ့သူတွေ။ ohi နေတဲ့သူတွေ။သင်တို့အသာအလကားမဟုတ်ဘူး။ဝိညာဉ်ရဲ့ဘက်မှသင်တို့ကျွန်တော်ကြီးညာပေးသားပြီလေ။ Amen. ကြီးညာဖို့ကမကြီးရမီမှာရင်သိရတော့မယ်။ Amen. Hallelujah. Hallelujah. နေဖရားသခင်ကမင်းကတဲ့လူတွေကိုဥဆောင်နိုင်တဲ့ငါရဲ့လူတွေကိုလမ်းမမရောက်အောင်ဥဆောင်တဲ့ဉာဏ်ပညာကိုတောင်းတာဖြစ်တဲ့အတွက်ငါရဲ့ယူပါယုံနဲ့ကွတ်တီဘုရားကသူ့ရဲ့တာသမီတွေကိုဥဆောင်ပြီးလမ်းမမရောက်ဖို့ရတဲ့ဥဆောင်မဲ့သူလူအပ်တယ်အဲ့ဒီဘုရားကအမြဲတမ်းဥဆောင်တဲ့သူကိုထားပြီးတယ်ရှလမွန်တောင်းတာအချရာမတောင်းမနဲ့ဘုရားကရဲ့စိတ်တော်နဲ့ကိုက်ငြိတဲ့ဆုတောင်းချက်ကိုသူစတောင်းလိုက်တယ်ဒီမှာဘုရားကစိတ်တော်နဲ့ထိတွေ့တဲ့ဆုတောင်းချက်တောင်းတဖို့ရတဲ့လူတယ်Hallelujah. Now, ဘုရားသခင်ဘာပြောနေတယ်လဲဆိုရင်စီးစိမ်ဥစ္စာနဲ့ကိုယ်အတ္တရေတိမတော်ပဲငါပြလိုက်မယ်။
ဒီမတော်မယ်ငါပြလိုက်တယ်။တင်မပေါ်မှာမတောင်းနဲ့စုတွေရလာပါစေ။ဟာလေလုယာ။ဒီဘုရားเจ้ามาစုတောင်းချက်ကရဘာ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 ။ဟိုဘုရားခင်ဘုရားခင်အလုံးလေးပြပါအလုံးလေးပြပါ။ဒါကအလုံးအတွက်တင်စုတောင်းမိမယ်။တင်ဟာအလုံးရှံဖြစ်ဘုရားခင်ကောင်းချီးပေးခြင်းတာကအလုံးရှံဖြစ်။ဟာလေလုယာ။ အာမင်ဘုရားယူပါယုံအကောင့်ထဲပေါ်တဲ့သူတွေကဘုရားယူပါယုံအပေါ်မှာအသက်ရှင်ဖို့ရတဲ့ဆုံးဖြတ်ချတဲ့သူတွေအားလုံးကဖျားနဲ့ကမထောက်ပံ့မကူငင်ဒီတိုင်းပြစ်သွားတယ်ဆိုတာတကားမတွေ့ဘူးစံစာထဲမှာကြိုက်တဲ့စံစာကိုကြည့်ကြည့်လိုက်ဖျားရဲ့ယူပါယုံအပေါ်မှာအသက်ရှင်တဲ့သူတွေဖျားရဲ့ယူပါယုံအကောင့်ထဲပေါ်ပြီးဆုံးဖြတ်ချတဲ့သူတွေက ကိုငီတဲ့သူရှိတယ်ထောက်ပံ့တဲ့သူရှိတယ်ငွေကြီးဆိုင်ရာရောအုပ်အုပ်စာပိုင်းဆိုင်ရာရောအရာခတ်တင်းကထောက်ပံ့တယ်အရာခတ်တင်းကကြွယ်ဝတယ်တော့တင့်မဝမှာနိုင်ငံတော်နဲ့ဖြောက်မှချင်းကိုရှေးဦးစွာမရှာဘဲနဲ့လောကမှာရှိတဲ့ရွှေငွေကိုသွားရှာလမ်းပြောက်သွားလိမ့်မယ်မတဲကန်ကျင်းနေမှာကျွန်တော်ဘာကြောင့်မင်းတို့ရလဲဆိုရင်ယေရှုကဘက်လင်မြို့မှာမွေးဖွားတယ်ဘက်လင်မြို့မှာမွေးဖွားတဲ့ခါမ
မူရနေသေးလားတဲ့ကဘာပေါ်မှာအမတမဇီးကြီးတယ်စီရီသေးလားတဲ့အလွန်ကိုမှုီးကြိုင်တဲ့မှုီးရနေသေးလားတဲ့ရွှေရီသေးလားတဲ့ဒါဆိုရင်နွားစခွက်ထဲမှာရွှေရီဘယ်တော့ထားဖို့လို့လဲထားဖို့လို့ရှိလားတခါမရှိဘူးဒါပေမဲ့ထိုးစားနာကယေရှုရောက်လာတဲ့ခါမှာနွားစခွက်ကရွှေရီနဲ့ပြည့်တယ်ဟာလေလုယာလောဘန်စင်နဲ့ပြည့်တယ်မူရာနဲ့ပြည့်တယ်သင်းသက်တာထဲမှာလေဖယားရဲ့နိုင်ငံတော်နဲ့ဖြောက်မှချင်းကိုရှေးဦးစွာရှာပြီးအဲ့ဒီအတွက်လှုပ်ဆောင်မယ်လို့ဆုံးဖြတ်ချလိုက်ရင်လေမာရီနဲ့ယောသတော်စိတ်ပူစရာအကြောင်းမရှိတော့အကောင်းဆုံးသောအရာတွေကအဲ့ဒီနွားစခွက်ထဲမှာအကုန်ရောက်လာတယ်အဲ့ဒီနေရာကအကူချင်းတိတလောကလုံးအစိတ်ဝင်စားဆုံးနေရာလူဝဲလူထွက်အများဆုံးကဘာခရီးတဲ့အလုံးကလိလာတွားရောက်စူးစမ်းနေတဲ့အများဆုံးသောလူတကာရဲ့အစိတ်ဝင်စားဆုံးနေရာဖြစ်လာတယ်။တင်းသက်တာတဲမှာနိုင်ငံတော်နဲ့ဖြောက်မှချင်းကိုရှာပြီးတင်းသက်တာတဲမှာအဲ့ဒီအမှုတော်မြတ်ကိုအာယုံပြုပြီးတင့်ကိုလူတိုင်းကစိတ်ဝင်စားတဲ့လူတစ်ယောက်ဖြစ်ပါစေ။အာမင်။ဟာလေလုယာ။Hallelujah. Ju pa yong ko Yishu ga tu twa chin no twa da ma ho. Phaya ye ju pa yong account the phor le tu phit de. Twa chin no loka ji de ma sin da la da ma bu. Phaya thakin ga twa phu yan twa ju pa yong shi de twa. Ai ju pa yong the ma la pi ro a sin ye song ni ya, a khet khe song ni ya ma Yishu a mwin phwa la khe de. Ba chang le ba lo sin ye chin khan ya de so yin.တင်းနဲ့ကျွန်တော်ကျွဲဝါဖို့တင်းနဲ့ကျွန်တော်ကျွဲဝါဖို့ဟာလေလုယာဒါကြောင့်ကျွန်တော်မှာဖယားရဲ့ယူပါယုံဒုတိယတစ်ခွနဲ့ဖယားရဲ့ယူပါယုံကဘယ်ကနေရနိုင်တာလဲဆိုအသင်းတော်ကနေရလာတယ်ဖယားရဲ့ယူပါယုံတမန်တော်ခန်းကြီး73ကိုခဏလောက်တွားရအောင်တမန်တော်ခန်းကြီး73အခိုင်းငယ်တိကနေဖမယ်ခိုင်းငယ်တိကနေတမန်တော်ခန်းကြီးတော့ခိုင်းငယ်တိတွေ့ကြပြီလားโอเคအလုံးတူကဖရာတင်းတင်းတော့အန်တီယောမြို့တွေရှိတော့အသင်းတော်၌ဘန်ဒဘာမှစ၍နိဂါဟုခေါ်တော်ရှုမပီတာလူကီစောဘွားဟေရိုအီတင်းချင်းအရင်ဖြစ်တော့မာနင်းနဲ့ရှောလူတီဟုတော့ပရောဖက်ပြုသူဆရာပြုသူရှိထိုတို့သည်ဘုရားသခင်ဝတ်ကိုပြု၍အစာကိုရှောင်ကြစေ။တန်ရှင်သောဝိညာဉ်တော်ကငါခန့်တော်မူကိုရှောင်ရွက်စေခြင်းကဘာသာဘာသာရှောလူတို့ကိုရွေးချယ်ခွဲခြားကြလောမိန့်တော်မူအစာရှောင်၍ပထနာပြုတဲ့ထိုသူတို့ခေါင်းပေါ်မှာလက်ကိုတည်၍လွတ်လိုက်ကြ၏။ဟာလေလုယာ။အန်တီအုံမြို့ဟာအစာရှောင်ဆုတောင်းခြင်းတတရှိတဲ့အသင်းတော်ဖြစ်တယ်။အန်တီအိုတင်တော့ဟာအစာရှောင်ခြင်းရှိတယ်စူတောင်းခြင်းရှိတယ်
ဒီ MC အသင်းတော်ဟာလတိုင်းမှာကျွန်တော်တို့ကအစာရှောင်ခြင်းစူတောင်းခြင်းရှိတယ်ဒီထဲမှာအစာရှောင်တဲ့သူလက်ထောင်ကြည့်ပါကျွန်တော်ကျွန်မအစာရှောင်ဖို့တယ်ဆိုတော့အစာရှောင်ဖို့တယ်ဆိုတော့လက်ထောင်ကြည့်ပါဟာလေလုယအမြဲပဲအာမင်ကိုယ်စေကိုယ်ရခိုင်တော့လောက်အစာရှောင်တယ်ဟာလေလုယအချို့သူတွေတရားခိုင်တော့လောက်တော့တိတ်အစာမရှောင်ဖို့ဘူးထင်တယ်ဟာလေလုယအန်ဂျီအုံမြို့ကဘာလုပ်နေတယ်လဲဆိုရင်အစာရှောင်ပြီးဆူတောင်းတဲ့အသင်းတော်ဖြစ်တယ်။ဖခင်မျက်နာကိုရှာတဲ့အသင်းတော်ဖြစ်တယ်။အစာရှောင်ပြီးဆူတောင်းတဲ့နေရာမှာဖခင်သခင်ရဲ့ယူပါယုံအနာကမှာဒီအသင်းတော်ကနေဘလို့တိုးပွားမလဲဆိုတော့ဖခင်ရဲ့ယူပါယုံကအကောင်အထည်ဖော်တဲ့နေရာဟာအသင်းတော်ကအစာမရှောင်ဆူမတောင်းပဲနေလို့ရတဲ့အသင်းတော်တွေမဟုတ်ဘူး။အစာရှောင်ခြင်းဆူတောင်းခြင်းဖခင်ရဲ့အတိုင်ကိုနားထောင်တဲ့အသင်းတော်တွေမှာပဲအနာကဘာလို့ရအောင်လဲဆိုတော့တည်ခွင့်ရတယ်။ဟာလေလုယာ။ဒါကြောင့်တင်းနဲ့ကျွန်တော်ပါဝင်နေတဲ့အသင်းတော်တွေဟာဝိညာဉ်တော်နဲ့ပြီးဝတဲ့အသင်းတော်လား။အစာရှောင်တဲ့အသင်းတော်လား။ဆူတောင်းတဲ့အသင်းတော်လား။ဖခင်တိုင်ကိုကျဲတဲ့အသင်းတော်လားဆိုတော့ရွေးချယ်ပြီးတော့ပါဝင်တဲ့ပုံရံအတွက်လုပ်တယ်။အာမင်။ပေါလုကအချမ်းနေရာကနေလာတာမဟုတ်ဘူး။အန်တီအုတ်အသင်းတော်ကနေထွက်လာတဲ့သူ။ဘာလို့ဒီလဲဆိုရင်ပေါလုကအန်တီအုတ်ဆူတောင်းအစာရှောင်တဲ့အသင်းတော်ကနေထွက်လာတဲ့သူဆူတောင်းနေတဲ့ခါမှာဖယားသခင်ရဲ့ယူပါယုံက၅ယောက်ဆူတောင်းတဲ့အထဲမှာ၂ယောက်ကိုပဲယူတယ်၃ယောက်ကိုချန်ထားတယ်အချို့သူတွေလည်းဝိညာဉ်တော်ရဲ့အတိုင်းကိုနားမထောင်တတ်တဲ့သူကနေရာပဲယူချင်တယ်မှတ်သားပါအသင်းတော်မှာငါလာလာကြောက်တော့ပြီဘာလို့ငါ့ကိုအာရှမှာမခန့်တာလဲဘာလို့အသင်းတော်မှာလာနေကြဘာလို့ collective မှာမခန့်တာဘာလို့အသင်းတော်မှာလာနေကြငါလဲစူတတ်တာပဲသူလဲဆိုတော့ဘာလို့ငါကြမှာ worship လीတာမလုပ်တာလဲအချို့တွေနေရာတွေကိုရမ်းကြိုက်တာဝိညာဉ်တော်နဲ့တွာလာတဲ့အသင်းတော်အန်တီအိုကအသင်းတော်ကလည်းလူ၅ယောက်စူတတ်နေဝိညာဉ်တော်ကပေါ်ပြလိုက်တယ်ပေါ်လို့နဲ့ဘယ်နှပါးကိုပဲယူလိုက်တယ်ကျန်တဲ့၃ယောက်ကမျိုးလက်တင်ရမယ်တဲ့စီကောက်တော်တဲ့သူတွေရောမရှိဘူးฮาเลลูยาဒီထဲမှာစီကောက်တော်တဲ့တရားမှမရှိဘူးฮาเลลูยาအားလုံးဖခင်အတွက်လုံရအောင်ဘာမစုံလုံးမဲ့သူတွေဖခင်အတွက်အဖူကပေးမယ်ဆိုရင်ဘာမစုံအဖူကပေးဖို့ရတယ် ready ပြည့်စုံတဲ့သူတွေฮาเลลูยาငါတို့အသင်းတော်ရဲ့အန်တီယိုကအသင်းတော်ကဲ့သို့ဆူတောင်းကြစားဆောင်ခြင်းဝိညာဉ်တော်ရဲ့အသံကိုနားထောင်တဲ့အသင်းတော်ဖြစ်တယ်အာမင်ฮาเลลูยาဒါနဲ့လူ၃ယောက်ကပေါ်လူနဲ့ပရနဘောလက်တင်လိုက်တယ်ဘလောက်တောင်မြန်နေတယ်ဆိုရင်ဖရာတိုင်ကိုကြားတဲ့အသင်းတော်ဖရာရဲ့ယူပါယုံဖရာခွဲခံတဲ့အသင်းတော်ရဲ့ခေါင်းဆောင်ရဲ့လက်တင်ပေးခြင်းကနဲ့ပေါ်လို့နဲ့တီလာကလေမြို့ဝမင်းစီမှာတန်သွားကြတယ်အချမ်းနေရမှာတော့တော့မဟုတ်ဘူးအခိုင်းငယ်ဘလောက်ကိုဖတ်မလဲဆိုရင်အခိုင်းငယ်ခုနှစ်မှာတမန်တော်ခန်းကြီးဆက်တော့ခိုင်းငယ်ခုနှစ်မှာဘာယေရှုမရှိသောယူဒာမြို့သားမိဆာပရိုဖက်ဖြစ်သောနဝိဇာဒသမားကိုမြို့ဝမင်းတိရကိပေါ်လို့ထား၌တွေ့ကြ၏ထိုမြို့ဝမင်းသည်ပြန်ရှိသဖြင့်ပရမနေရှောလိုတို့ကိုခေါ်ပြီး၍ဘုရားသခင်၏ကမ္ဘာတရားတော်ကိုနာလိုသောစိတ်ရှိသောအနေအပြင်နဝိဇာဒသမားဟုဆိုသောဤလိုအမည်ရှိသောထိုသူသည်မြို့ဝမ်းကိုယုံကြည်ခြင်းမှလွဲအပ်သောငါဓမ္မတို့ကိုဟန်တားလေဘာလို့လဲဆိုရင်ယုံကြည်ခြင်းစကားကိုမကြားနိုင်အစီအတာလုံးနေတယ်ဒီနေရာမှာတင်းရတတာထဲမှာယုံကြည်ခြင်းကိုဟောပြောတဲ့နှုတ်ကပတ်တော်ဝိညာဉ်တော်နဲ့တွာလာတဲ့အသင်းတော်ကိုလာဖို့ရအတွက်အချို့ဟာတွေကတင်းကိုစီတန်းနေသေးတယ်တင်းကိုစီတန်းနေသေးအချို့ဟာတွေကတင်းကိုစီတန်းနေသေးတယ်ဒီကာလမှာပေါလုကဘာလုပ်နေလဲဆိုရင်အဲ့စီတန်းနေတဲ့အရာကိုတွေ့တဲ့ခါမှာတဲ့အခိုင်းငယ်တစ်စဲမှာအခိုင်းငယ်ကိုးကနေဖတ်မယ်အတိပဲရှိတယ်အခိုင်းငယ်ကိုးထူအခါပေါ်လို့ဒီအမြင်တွင်တော့ရှောလူတီတန်ရှင်သောဝိညာဉ်နဲ့ပြည့်တဲ့ပြထူဝိဇာတက်သမားကိုစစ်စစ်ကြည့်ရှုလျက်ဖဲ့ပြချင်းချိုးကိုဖြတ်ချင်းအမျိုးမျိုးနဲ့ပြည့်စုံသောမာနဤသာဖြောက်မှချင်းတရားဤရန်တို့သင်သည်ထာဝရဘုရား၏ဖြောက်မှသောလိုင်းကြီးတို့ကိုမဖြတ်စည်းဘဲမနေနိုင်သလားယကုပင်ထာဝရဘုရား၏လက်တော်သည်တိယပေါ်သို့ရောက်၍နေကိုမမြင်နိုင်အောင်အင်တာကာလာပါလုံးသည်မျက်စိကွယ်လိမ့်မည်ဟုပေါ်လို့ဆိုသောခနာချင်းတို့မျက်စိမင်းရှာ၍မှောင်မိုက်အတိဖြစ်သည်ဖြင့်လက်ဆွဲပြီးသောသူတို့ကိုရှာလျက်တလဲလဲရှိနေ
ဒီကာလမှာဘိတ်သိရှိတဲ့အသင်းတော်အောက်ကနေဝန်ခံတယ်ဘိတ်သိရှိတဲ့အသင်းတော်ရဲ့ယူပါယုံဖျားပေးတဲ့ယူပါယုံအောက်ကနေသွာလာတဲ့လူဒီအားလုံးကဘယ်အရာကမှတင့်ကိုစီတာလို့မရတော့တင့်ကိုစီတာတဲ့သူဒီအားလုံးကိုမျက်စိမိတ်တဲ့ဘိတ်သိချင်းတင်မှရှိပြီသားတင်ကိုစီတာတဲ့သူတွေအားလုံးတလဲလဲဖြစ်သွားအောင်ပြောနိုင်တဲ့တကူတင့်မှာဖျားခင်ထဲထားပြီးသားလေငါတို့ဘာကိုကြောက်ရမှာလဲဘာကြောက်စရာရှိလို့လဲဟာလေလုယာဖျားစကားပူနာထောင်ရမလားလူရည်ရဲ့စကားပူနာထောင်ရမလားဒါဆိုရင်တင့်ကိုစီတာနေတဲ့သူတွေအားလုံးဟာလေလုယာဘီသူကပဲတင့်ကိုစီတာစီတာဒီကာလမှာဆရာဘင်ဂျမင်ကတော့လာမတားနဲ့ဘိတ်သိရှိတဲ့အသင်းတော်အောက်ကနေဝင်ခါတယ်ဘိတ်သိရှိတဲ့ဝိညာဉ်မိခင်ဖခင်အောက်ကနေဝင်အဲ့ဒီ covering အောက်ကနေကြည်ရလဲတဲ့စကားတစ်ခွန်းကမျက်စိကားနေ hallelujah ပေါလုကဘိတ်သိရှိတဲ့ခေါင်းဆောင်တွေလက်တင်တယ်ဖခင်ယူပါယုံရှိတဲ့နေရာကိုသွားတဲ့အခါမှာတစ်ချက်ကလေးကြည်ညာလိုက်တယ်အားလုံးကန်သွားတယ်မမြင်တော့သင်မဘဝမှာအဲ့ဒီဘိတ်သိချင်းဒီကလာမှာသွားပါစေအဲ့ဒီဘိတ်သိချင်းအမှုဆောင်ပါစေလူရီမြို့ဝမင်းနဲ့စကားပြောပြီးပေါလုဆိုတာဘယ်သူလဲဘာနာဘာဆိုတာဘယ်သူလဲယုံကြည်သူတွေပြတဲ့တကူတော်ကဘယ်လောက်ဒီကြီးနေတယ်လဲဆိုတာတလောကလုံးကိုသိရမယ်ကာလာယုံကြည်သူတွေရဲ့တကူကိုပြတာတဲ့ကာလာဟာလေလုယာဒီကာလမှာသင်အခွင့်အာဏာရှိတယ်ဘာကြောင့်လဲဘိတ်သိရှိတဲ့ DMC ကသင်တော်ဝိညာဉ်မိခင်ဖခင်ရဲ့အောက်ကနေဝန်ခံတဲ့သင်တော်ဖြစ်တဲ့အတွက်အာမင်ဟာလေဘယ်နည်းရောကအဲ့ဒီတကူကိုပြချင်တယ်Hallelujah. 2023 ကအဲ့ဒီတကူပြရတဲ့ကာလာရောက်နေပြီ။ 2023 အဲ့ဒီတကူပြရတဲ့ကာလာရောက်နေပြီ။အဲ့ဒီနေရာမှာ big thing ရှိတဲ့အန္တနီကဆူတောင်းနေတယ်။ဆူတောင်းတဲ့ကာမှာမျက်စိပိတ်နေတဲ့တမန်တော်ခန်းကြီးကိုမှမျက်စိပိတ်နေတဲ့ပေါ်လို့ပေါ်မှာလက်တင်လိုက်တဲ့ခါပိတ်နေတဲ့မျက်စိကပြန်ပွင့်သွားတယ်။ပွင့်နေတဲ့မျက်စိပေါ်လို့ကပြန်ပိတ်တယ်။အာနီဂျာရောပေါ်လို့မျက်စိပိတ်တဲ့ခါပြန်ဖွင့်ပြေးတယ်။ဟာလေလုယာ။ဒါဆိုရင်တင်းနဲ့ချရာရတဲ့တာထဲမှာဆူတောင်းတဲ့သူဘုရားသခင်နဲ့ချင်းယူတဲ့သူခေါင်းဆောင်ရဲ့အောက်မှာဘိတ်သိချင်းအောက်မှာဝန်ခံတဲ့ဘုရားသားသမီးတွေကပိတ်နေတဲ့မျက်စိကိုပြန်ဖွင့်လို့ရသလိုဖွင့်နေတဲ့မျက်စိကိုလည်းပြန်ပိတ်လို့ရတယ်။ဟာလေလုယာ။ဘယ်နည်းရောက်ကအဲ့ဒီနမေလက္ခဏာတွေလုပ်ခြင်းလဲ။ဖွင့်နေတဲ့မျက်စိတွေပြန်ပိတ်ပြန်ပိတ်နေတဲ့မျက်စိပြန်ဖွင့်တဲ့ကိုဟာလေလုယာသင်တို့မလို့ရင်ကျွန်တော်လုပ်မယ်ဟာလေလုယာအသင်းတော်ယူပါယုံနဲ့လက်တွဲပြီးအလုပ်လုပ်တာဖို့ရန်အတွက်လုပ်တယ်တရက်မှာယောရှုအခန်းကြီးနှစ်မှာယောရှုအခန်းကြီးနှစ်မှာဘယ်သူအကြောင်းကိုမြင်တွေ့ရသလဲဆိုရင်ယာခတ်ဆိုတဲ့အမျိုးသမီးအကြောင်းကိုကျွန်တော်မြင်တွေ့ရတယ်ယောရှုအခန်းကြီးနေ့မှာဘယ်တော့ကြောင်းမြင်တွေ့ရလဲ။ Okay ကျွန်တော်တို့ခဏလောက်တူကဖတ်ရအောင်။နော်။အခန်းငယ်3ကိုတူကဖတ်ရအောင်။သွားပြီးရင်ယာခမင်းရှိတော့ပိဋကမအိမ်တို့ဝင်၍နေလေ၏။ Hallelujah ရပြီ။ဆိုတော့တရမှာယောရှုစီလွတ်တဲ့တရှုနှစ်ယောက်ရှိတယ်။အဲ့ဒီတရှုနှစ်ယောက်ကရန်သူတွေရဲ့မြို့တွေတကားတွေဘလူမျိုးပုံစံရှိလဲရန်သူတွေရဲ့သူတို့ရဲ့စစ်တဲ့တော်ဘလောက်ရှိတာလဲ။နန်းတော်ရောဘလူမျိုးပုံစံလဲ။ငါတို့ဝန်တိုက်လာတဲ့ကောင်ဘယ်နေရာကနေဝန်တိုက်မလဲဆိုတော့နေရာတွေကိုตั้วပြီးတော့ตั้วလိလာတဲ့ခါမှာအခုရောက်တဲ့နေရာကဘယ်သူအိမ်လဲဆိုရင်ပိတ္တဇာအလုတ်ကိုလှုပ်တဲ့ယာခအိမ်ဖြစ်တယ်ယာခအိမ်အလုတ်ကမကောင်းပိတ္တဇာအလုတ်ဖြစ်တယ်ဒါပေမဲ့ဖျားယူပါတော့ကခါနံပီသူ့ရဲ့သားသမီးတွေအားလုံးခါနံပီตั้วဖို့ရန်အတွက်ဖျားရဲ့ယူပါအောင်ဖြစ်တယ်အဲ့ဒီနေရာကိုစစ်မတိုက်ပဲခါနံပီကိုမရောက်နိုင်ဘူးပိတ္တစာအလုတ်လုံနေတဲ့ရာခိုက်ကဘာလုံနေတယ်ဆိုရင်စပြီးတော့ဖရာရဲ့ယူပါယုံနဲ့တွာလာတဲ့တရှူနှစ်ယောက်နဲ့ပူပေါင်းလိုက်တယ်သူတို့ကိုဝတ်ထားတယ်ခေါင်းမူးပေါ်မှာ
ngaro myo ma luri yauk la de tashuri yauk la ngaro pha me chou me ngaro phyet si me tat me lo sit tu ye de la mi de kha ma tu pyo pya de yauk raw yauk de ma ne da me tu lo twa lai bi naw ga ni lai mi nai ba de be tu ne po paung ni de le so yi phaya yu pa yong phaya ye ka di do mi ko twa me itri la lu myo ri ne let twae bi raw pryan pyo de let twae bi raw po paung de Every poopon in it, Jacaga, Balon, it is a canon be one zame to tell my babu. To a canon be one zakoyana bajon as we payaye, kadi dog, kind swear it to the premium bureau. Payaye, kadi dog, tema, shall land it to the poopon be a lolo de. Digalava theater da male, payaye, kadi dog, twe, what enemy, nune, be season it, Niago watching ye. Paya a tooth. She did, Bokuri, Payaya, Miamoto, there's on a Bokuri, Lunga, let web you lumia. Through ne Pupon Puyan Dralure, through ne Maidara Puyan Dralure, through ne Pringam Puyan Dralure. Hallelujah. Through yes, Sakada in Natom Puyan Dralku, Chidaluni Romia. Joshu ne Joshu Silotare, Tashuriga. Babiotales, a hanging Sashima, E. P. Tungaru, Jau La Toaka, Jaku, Short Shadow, Primpau Night, E. Junigu, Chita Yui, Tim Miba, Tim Mong Miane, Popo Mia Abondogu, Tim Ignite, Kotayami, Impimaroni Lumiaure, Chilenia Dolumia, In Tema Ben Yame, Eri Inga Bago Pungsong, Athena Pungsong, Chilenia Dolumia, Chilenia Man. ตัวนี้ลงมายาใจได้ญาติมาต้อยงาตาวะไม่อยู่บุเดติชาเปียวทาไปจูนี่ซีทาได้ญาติติอิงงาเนี่ยปริญญาปิゅทาได้อิงมาหนีได้ตัวนี้เปียวลงมาเอาไปมาเนี่ยอกตาเผ็ดชิงกันยามเลยเจ้าจรเราชื่อนี่ได้พญาจองกาจรเราก็ซิ้นแย่ชิ้นเป็ดซิ้นชิ้นแท้ก็นี่เกหล่นไหนแม้พญาจองล่ะฮาเลลูยา สุดท้ายนี่แหละก็มาตองเนี่ยสุดท้ายจะปี้ส่งเนี่ยเนี่ยล่ะไอ้นี่เนี่ยกูจีบป่าวมันปูบ้องจะพูดอย่างตัวลูเลยไอ้อะตีนอ่ะปริญญาเปียวปุ๊บเลยไอ้นี่เนี่ยมาเสบุระบุเทบุลูเลยฮาเลลูยาอาเมนอาเมนตัวบาเปียวเปียวน่าท้องเลยมิตรสุอาลงอ่ะตัวเนี่ยมาใส่เนี่ยกระดิ่งดอมีกูควรขยันอะบาจงเลยน่าท้องจริงจ้าเดี๋ยวฉันจะบอกว่ามา นาทองจริงก็ยังยี่จีเลยทีนี้มากระเป๋าเจ้างานจีลิซเซลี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 อะไรไงพลาวุชีมาเลยสิอะไรไงนั่นใช่คนมาเดียร์ยากาจอดได้กูจูดากาเปลี่ยนเลยบีโร่ชิมพิอะไรเดออะไรพี่เด ยูดากับเป็นชิมเปียเลยสกับพี่เลยพับพี่รู้เลยสิหรอเบนจามินมาไปง่ายมีนาโกตุยลุ่มยาบูโรโยตัยก็เปียวไหลได้ข้ามาพากินเย่สิจีนามุกุยาลาพูยันด้วยยูดากับตาวันยูเลยรูปิงก็ตาวันยูเกเรทำไมง่าเบนจามินกูมาโคลานัยง่ามาตามเหี่ยวเชื่อเอ็ดตามเหี่ยวกูเปียไหลบ้าตาไหลบ้า อภิยาลงมาเลยมั้งครับยูดาเจอเราบลูสกาดงนี่เลยสิเบนจามินกูอับบาชิมาเจ้าลาเรียที่งาตาวันยูบยาสิเอริตาวันงาเอาไปบีบ้างาตาวันยูเมอับบาเย่อัตตาเดมาเบนจามินมาบายเนี่ยงาตียารอมเบนจามินมาชิงงาอัตเตมาชินายรอบุตอนนี้อภิเบนจามินสุราชาโกยอัตเตพิเด ไอ้ยาโกยอัตเตชินลาผู้ยานตัวบาลว่าเบนจามินโดเรเบนจามินชีเรกามายาโกกะยีมอนายเนยาโกกะงิงเตชินยาลาเรยาโกกะวัมเมียวชินียาลาเรเลียเบนนัยชีโตตาลอดิกเบยาเรเบนจามินซุราเลียเบนนัยชีโตเบนจามินชีเรกามายาโกกะเปียวนายเรอะคูยาโกกะตาเนควยารอเมกามายาโกยอัลลูโด
ပြန်လာရမယ်ငါသားမပြောက်ရောက်မပြက်စီရောက်ပြန်ကိုပြန်လာရမယ်ဆိုရဲယူပါရောကဘသူကတည်ဆောင်သွားတယ်ယူတာကတည်ဆောင်သွားတယ်အဘရဲ့ယူပါရောဝင်းငင်းခေါင်းဆောင်ရဲ့ယူပါရောကိုတင်းတဲ့ကျွန်တော်ကကျွန်တော်ကျွန်မအဆုံးတိုင်အောင်လုပ်မယ်တစ္ဆာရှိမယ်ကျွန်တော်ကျွန်မရဲ့လက်ထဲမှာအနံပါတင်းတဲ့ကျွန်တော်ကျွန်မရဲ့ဝင်းငင်းခေါင်းဆောင်ရဲ့ယူပါရောအကောင့်အထဲပေါ်လက်တွေလှုပ်ဆောင်နေတဲ့ဖြစ်ဖို့ရန်အတွက်လိုတယ်Judah ကဲ့သို့ကျွန်တော်ရပါတယ်ကျွန်တော်တောင်းဝန်ယူအစဉ်ပြင်းနဲ့သူတို့တွေငါတို့နဲ့အတူတူလုပ်တဲ့သူတို့တွေပဲမဟုတ်ဘူးသူများကိုသူတစ်ပါးကလက်ညှိုးထူမဲ့သူတွေကိုခေါင်းဆောင်တွေကမရှိဘူးကိုယ်တိုင်တောင်းဝန်ယူခြင်းစိတ်ရှိတဲ့သူတွေကိုခေါင်းဆောင်ကယူတယ်အဲ့ဒီခေါင်းဆောင်ကို Judah ဘုရားသခင်ပြန်ကောင်းချီးပေးတယ်ဘုရားသခင်ပြန်ကောင်းချီးပေးတယ်ဘယ်လောက်ထိကောင်းချီးပေးသလဲဆိုရင်အခန်းကြီး40ကိုအခန်းငယ်ရှင်းပါယာကုပ်ကကောင်းချီးပေးတယ်။အိုယူဒာသင်သည်ညီအကိုတို့ချီးမွမ်းရသောသူဖြစ်။သင်လက်သည်သင်ရန်တို့လေပင်ပေါ်မှာရှိလိမ့်မည်။အဘိုင်သားတို့သည်သင်ရှိမှာဦးငှချလိမ့်မည်။ယူဒာသည်ချင်းသည်ပြုတ်ဖြစ်။ငါသားသင်သည်ဘိုင်းယိုကိုက်စားရမှာတက်လာ၏။ဝတ်ထားလက်သည်ချင်းသည်ကဲ့သို့ချင်းသည်မကဲ့သို့၎င်းဝတ်ထားတတ်၏။အဘဲတို့နိုးစော်ဝတ်မင်းရှီလောမရောက်မီတိုင်အောင်ရာဇလန်တန်ယူဒထာမ၎င်းမင်းအာနာဒီတူဤအမျိုးအနွယ်မ၎င်းမရွှိယာဟာလေလုယာဝန်တာစိတ်ရှိတဲ့သူအဘရဲ့ယူပါယုံအတွက်တာဝန်ယူချင်တဲ့ပုဂ္ဂိုလ်ရဲ့မျိုးစိတ်ကနေရှင်ဘရင်ကအစီအံပြပေါ်ထွက်ရတယ်ဟာလေလုယာဒီတဲမှာရှိတဲ့သူတွေခေါင်းဆောင်ရဲ့ယူပါယုံကအကောင့်ထဲဖော်တဲ့သူတွေထဲကနေအုတ်ချုံနိုင်တဲ့ခေါင်းဆောင်ရှင်ဘရင်တိုင်းပြည်ရဲ့ခေါင်းဆောင်တွေပေါက်လာပါစေဟာလေလုယာအသင်းတော်ရဲ့ယူပါယုံနဲ့တွာလာတဲ့သူတွေရဲ့အောက်မှာမြတ်စွာသောကောင်းချီးမင်္ဂလာဟာလေလုယာမြတ်စွာသောလူတွေကိုလွှမ်းမိုးနိုင်တဲ့ဘိတ်သိက်ရှိတဲ့မြတ်စွာသောပုဂ္ဂိုလ်ကိုဖခင်ကပို့ပေးမယ်ဟာလေလုယာယူဒာမရှိရင်ဘင်ဂျမင်ကလွှမ်းမှာမဟုတ်ဘူးဘင်ဂျမင်မတော်ရင်ယောသန်နဲ့ယာကုပ်ကတွေ့နိုင်မှာမဟုတ်ဘူးသဘောလားယူဒာကမရှိခဲ့အဲ့လောက်တာဝန်ယူတဲ့သူမရှိရာကုန်းနဲ့ယောသကတွေ့မှာမဟုတ်တော့တပဘွားလုံးတွေ့မှာမဟုတ်တော့ဘူးအခုချိန်မှာရာကုန်းကမျောလင့်စရာမရှိတော့ဘူးငါသားကြီးကပျောက်သွားပြီတည်သွားပြီအပိုင်းပိုင်းအစာစားဖြစ်စီချင်းခံရပြီငါမှငါသားချက်တော့မျောလင့်စရာမရှိဘူးဒါပေမဲ့တာဝန်ယူတဲ့ယူဒာရှိတဲ့အတွက်အဲ့ဒီမျောလင့်စရာမရှိတဲ့ဘဝကနေအခုချက်ချင်းငါသင်လဲငါချင်တာပြီးတယ်ပဲချင်းပါလေယောသအသက်ရှင်တယ်ဆိုတာကြားတဲ့အခါတိမဝါမှာချို့တော်တွေကမြောင်လင့်စရာမဲလျင်နေရှိတယ်ဒီအရစနဲ့မြောင်လင့်စရာမရှိတော့ဘူးပျောက်ွယ်သွားပြီဒါအဲ့ဒီပျောက်ွယ်သွားတဲ့အရာတွေအားလုံးကိုဘုရားသခင်ကယောသပြန်ပေါ်လာတယ်လို့ပဲယာကုပ်ရဲ့တတတဘဝမ်းမြောက်ခြင်းနဲ့ပြန်ပြည့်စုံတယ်လို့ပဲဒီအသင်းတော်မှာလာတဲ့အခါမှာသင်ရဲ့ယူပါယုံတွေသင်ရဲ့မြောင်လင့်ချက်တွေတည်သွားခဲ့တဲ့အရာတွေအားလုံးပြန်ရှင်းလာမယ်Hallelujah. Jordan ne tui de kha ma Jordan ne tui de kha ma Jaco ga ba pyo de le sa. Nga ha aku tin le lung lao bi de. Nga chi na to be. Ba chong le. Nga alon ko myaw lit ni de Jordan ne nga tui ni bi. Hallelujah. Tin ma wa ma tin taung ta ni de ayan lu chin ne aya de. Di ga la ma phya thi kin ga thu aya de tui ya de khwa phya kin pin sin bi ba si. Hallelujah.Benjamin တတိယတယောက်နေ Benjamin အဘရဲ့စကားကိုဘယ်လောက်ထိနားတောင်းတယ်သူမရှိရင်တခုခုရောက်တယ်အဘတည်ရမယ်ဆိုတော့ကောင်းကောင်းသိတယ်ငါတွိုင်းငါဘာဘယ်လောက်ခံစားရမလဲဆိုကောင်းကောင်းသိတယ်အဲအဘကဘာပြောတယ် Benjamin လိုက်သွားလိုက် Benjamin က no ဆိုတဲ့စကားလုံးမပြောဟုတ်ကဲ့သွားလိုက်တယ်မိဘတွေကစကားနားထောင်တဲ့သူကိုပူချစ်တယ်Benjamin machine nga tin nai de Benjamin shin ba ma lou ya do ayan pyo de lay ya be ma thain de ta ko twi tai ma pyo nai de yi mo nai aku Benjamin machine do yi mo nai ma mo hou do bu nga machine yi mo nai ma mo hou do sa kang kang ti me ai feeling ne ma twa au na thong chin ne twa de
Hallelujah. Jongji do phaya ta da mi ri. Tin na chana yada da de ma. Di kala ma phaya thakin ga chana ro ko khan yin mitta so ma belu pyo me belu chit me su da de na thong chin ga po yi ji de. Di kala feeling na to lo myaw pyo chi aw bi ga lo de feeling na to ne. Hallelujah. Ben chi mya khan sa che ma kaw. Ai de khan sa che ne ma twa bu. Na khan chin ne twa de. Twa lai ba. Twa lai ba.多来点看吧，啊，看见绿色多，啊，看见绿色多，啊，看见绿色多嘛。小丹那对的边境民家，啊，啥到过阿啥呀嘞？表姐要阿啥？阿啥到讲起？哪趟去哪看去呢？多来多的个，这啥味呀嘞？都冇不阿啥到讲起？今天早上才动啊！今天早上阿萨亚没讲几遍了，哈利路亚！阿萨到那追我了没？阿吉侬阿亚的帮忙亚的拉萨阿萨的亚了没？哈利路亚！阿萨被亚的毛布，今天亚嘛，巴里亚的来说，小代个巴里来上比的来说，阿龙的嘞，拜山东亚呢，阿我阿的我特别的。阿萨到被亚的噶拉毛布，阿我阿萨的把亚没，拜山的亚没表姐，拜山东亚，艾里克艾里噶拉拜山东亚个不老长的木西么嘞？丈夫的嘛阿西送到丈夫屋边的，边这米哈拿汤的肚皮带着，阿巴斯噶个拿汤的肚皮带着，肚多的噶嘛，一句比说，这看我们对瀑布，这看我们要瀑布。这看我们身上不累呢，手把用台湾的看我们没要不，没要的看嘛，是不会包嘛，太难了呢。阿啥都干，阿啥都多嘞。等等，咱们多了吧是，多了吧是。那这个变太难了，拜三个拜三，一个的拜三个要了的。你阿哥生的要死的，阿弟生的要得嘛，变出名也一个得嘛，拜三要，真的你哥的没要。哪趟呢都个不讲起呀嘞，哪趟呢都不讲起呀嘞，哪看呢都不讲起呀嘞，哈利路亚 ，feeling 那么多呢，别个路标了 ，feeling 那么多呢，哪趟去呢多，哈利路亚，哪趟去呢多哎，阿弥来讲起是的，不要讲今天去那个追我事情了，不要皮的，突然间看见那神的嘛的路一条嘞，突然间看见那神的嘛。都站起来看见那神呢？啊，看见不老古旁边来说，啊，看见你嘛？对阿罗主讲旁边，这些都我也得到度呢，事业到度罗的贵重家意，土土主古讨了不要盘身那目的，对不对？不要给人家路边的没有盘身他的，路边的没有嘞，那没有事业到度呢，强大到度。这顶不过个，生意成功就没了，钱拿成功就没了。啊，就多的那没有的，生意成功钱拿成他没有有钱的 ，no， 他没有有路没有。等生意成功就没了，钱拿成功就没，就那个生意成功就那多么好了。哈利路亚，顶不过嘛，生意成功的就没人，这不话了，雄鸡独鹿代表这青龙白山这是当的呀没。这样不要这样，拜山的塑造那种偏色节目，拜山我变来不了，阿罗开那种偏色节目，哈利路亚！一对那路苗的个，别的那个嘛，水的啥，木的啥，阿瓦的啥，别的那水，你妈水的培养也大的迷离嘞，就说别的那个嘛，水的啥，木的啥，阿瓦的啥，别的那个拉要呗。阿刚从那亚的培养一路的嘛，培养没个拉要那边。别人要个刚从那亚的个培训嘞，别人要个比没路用尽全心你的嘞，哈利路亚。别人要个苗栗你的嘞，哈利路亚。这亚火要讲干净那是什么？看那老狼要。这亚火要讲干净那是什么？这亚火要讲干净那是什？阿看见不老古旁边那水，阿看见地干的旁边，
တရားဟောကြငါချင်း23ခန်းငယ်တင်မှာတွေ့အားလုံးတို့ကဖတ်ရအောင်တင်းတင်းတို့ရနေငါစင်းစုံသမျှတော်ပင်ရတော်တို့ကိုတင်းတင်းကျင့်ဆောင်ခြင်းကတင်းဘုရားခင်ထောက်တော်ဘုရားရဲ့စကားကိုစစ်စစ်နားတော်နေတင်းဘုရားခင်ထောက်တော်ဘုရားဒီလူမျိုးတကားတို့တဲ့တင်းကိုချီးမြှောက်တော်မူမေဟာလေလုယာဘယ်အချိန်မှဘုရားခင်ချီးမြှောက်ခြင်းဟာရမလဲဖျားစကားဖျားရဲ့ယူပါယုံဆိုတာသူ့ရဲ့စကားနားထောင်ဖို့ ဟာလေလုယာသူ့ရဲ့စကားကိုနားမထောင်မဲ့တင်ဘာလို့ရမလဲအနာကမှဘလို့ရှောက်လိုက်ရမလဲဆိုတာတင်ဘလို့သိမလဲအတန်ကိုမကြဘဲနဲ့ဘလို့သွားမလဲအတန်ကိုမကြဘဲသွားလို့မရရောဟန်တဆယ်နှစ်ဆယ်ခွန်မှာပြောပြတာငါသူတွေကငါစကားတိုင်ကိုနားထောင်ပြီးငါနောက်သွားလိုက်ကြတယ်ထူသူတွေကိုပဲငါသိတယ်တင်မဝါမှာဖျားသခင်သိတဲ့သူဖြစ်ပါစေ မာသဲကန်ကြီးခေါင်းမလေးရေးထားတယ်ဘိုင်းရတယ်ဘာကြီးရတယ်အဘဘောင်ငါ့ကိုခေါ်တဲ့သူတွေကောင်းကင်နိုင်ငံမှာဝန်ဆားရမှာမဟုတ်ဘူးတဲ့တဲ့အဘလိုပဲခေါ်ပြီးတော့ကောင်းကင်နိုင်ငံမှာဝန်ဆားရမယ်မဝန်ဆားရမယ်သူတဲမှာပါတဲ့သူမှာဖြစ်မိဖို့ရအတွက်လို့တဲ့ငါအတန်ကိုနားထောင်ပြီးတော့ငါနောက်ကိုလိုက်တဲ့သူတွေကိုပဲငါသိတယ်အာမင် ဟာလေလုယာတဲ့အရင်တော့မှကြာဖို့သိနေတယ်ဒီနေ့မှကြာရတော့မယ်အဲ့ဒီဖျားတာနဲ့တွားရတော့မယ်ဟာလေလုယာအဲ့ဒီအတန်နဲ့တွားရတော့အဲ့ဒီဖျားတာနဲ့တွားရတော့အောက်မှာရေးထားတယ်တင်းဖျားခင်ထားတော့ဖျားရဲ့စကားကိုနားထောင်လေတင်းပေါ်မှာတက်ရောက်လာတဲ့ကောင်းချီးမင်္ဂလာဟူမူကတင်းဒီမြို့မှာမင်္ဂလာရှိလိမ့်မည်တောင်းတိုင်းမင်္ဂလာရှိလိမ့်မည်တာသမီအားလည်းမိအဝတ်တင်း၌ မြတ်ဦးအတီအပြစ်၎င်းထိဆံဘွားသောတန်းငယ်အပြစ်၎င်းတူနွားအစီအပွားအပြစ်၎င်းမင်္ဂလာရှိလိမ့်မည်ချင်းတောင်း၌၎င်းမုံနယ်သောခွန်း၌၎င်းမင်္ဂလာရှိလိမ့်မည်မိမိအင်တဲသောဝင်သောကမင်္ဂလာရှိလိမ့်မည်ပင်တို့ထွက်သောကမင်္ဂလာရှိလိမ့်မည်တင်းတပန်၌ထားသောရန်သူတို့ကိုတင့်မြတ်မောင်း၌ထာဝရဘုရားသည်ဒိုင်းခံစီတော်မူ၏သူတို့သည်တလန်းတဲ့အပြစ်တင့်စီတို့လာတော်လေ လိုင်းခေါ်တဲ့အပြင်တင့်ရှိမှာပြရကြလိမ့်မည်ဟာလေလုယာဘုရားကဘာပြောထားလဲဆိုရင်စကားကိုနားထောင်တဲ့သူသူရဲ့ဖျားပေးတဲ့ယူပါယုံဖျားပေးတဲ့အသင်းတော်ရဲ့ယူပါယုံကိုနားထောင်ပြီးရှောက်လှမ်းနေတဲ့သူကတဲ့မြို့မှာနေနဲ့ကောင်းကြီးရမယ်တောမှာတွားရင်လည်းကောင်းကြီးရမယ်ဒါဆိုရင်ဒီမှာရှေ့အသင်းတော်အသင်းသားတွေဟာ ပူတူမှာပဲနေနေပြီးကျဲမှာပဲနေနေဦးတောင်းမှာပဲနေနေပူချောင်းမှာပဲနေနေကောင်းကြီးရှိတယ်အာမင်အာမင်တင်နေတဲ့မြို့နဲ့မဆိုင်ဘူးတင်နေတဲ့နေရာနဲ့မဆိုင်ဘူးကောင်းကြီးရတယ်ဟာလေလုယာကပောက်ကျဲခန်းကြီး23မှာဣဇကအဲ့ဒီသူရှိတဲ့နေရာမှာဘုရားသခင်ရဲ့အတန်ရောက်လာတယ်ဒီနေရာမှာပဲနေပါအဲ့ဒီနေရာမှာမြို့စီကျဲလိုက်တယ်အတန်ကြားတဲ့ ဣဇကမြို့စီကျဲလိုက်တဲ့အခါမှာအစတရားတို့ပွားတယ်အတာမကျတဲ့သူကမြားစွာမြို့စီကိုကျဲတယ်အပိမလာမင်းကြီးကမြားစွာမြို့စီကိုကျဲပေမဲ့ဣဇကရဲ့ကျွယ်ဝခြင်းကိုတပီလုံးကမှမဖြစ်ဘူးဟာလေလုယာတရားအတန်ကြာပြီအဲ့ဒီအတန်ရှိတဲ့နေရာမှာလက်တွေ့ရှောက်လှမ်းတော်သူဖြစ်ပါစေတိုးပွားတော်သူဖြစ်ပါစေအောင်မြင်တော်သူဖြစ်ပါစေတရားတဲ့ကြတဲ့မှာဆင်းရဲခြင်းဆိုတာမရှိတော့ဘူးဟာလေလုယာ ဟာလေလုယာဒီနေရာမှာရေးထားတယ်ဒီနေရာမှာတင်းဤဘန္တာတိုက်နိုင်၎င်းတင်းပြုတ်လာတင်းပြုတ်လီယာနိုင်၎င်းထာဝရဘုရားသည်တင့်ပေါ်မှာမင်္ဂလာရောက်စီခြင်းကမိန့်တော်မူ၏ဟာလေလုယာတင်းရဲ့ဘန္တာတိုက်ထဲမှာဥစ္စာတွေရောက်လာပါစေ တင်းရဲ့ပိုက်စာအိတ်တဲမှာဥစ္စာတွေရောက်လာပါစေတင်းရဲ့ပိုက်စာနေမြတ်စွာရောက်လာပါစေဟာလေလုယာဒီကောင်းကြီးမင်္ဂလာကိုလက်မခံဒီနောက်ကဘက်တော်ကျွန်တော်တို့ပဲဖြစ်တယ်ယေရှုကတပည့်တော်တွေကိုတင်ထားပြီးသားဖျားသခင်ကောင်းကြီးမင်းတင်တို့ပါမှာတက်ရောက်ပါစေလို့ကောင်းကြီးပြီးတဲ့အခါမှာလက်မခံအဲ့ဒီကောင်းကြီးကိုပြန်သိမ်းလိုက်တယ်တင်းတို့လက်မခံကျွန်တော်တို့ဖြစ်တဲ့ဒီကောင်းကြီးမင်္ဂလာမ
ဖျားတာရှိတဲ့ဖျားအကြည့်ရှုကြွားတဲ့
Bellin Muma, Nomi Rumidazo Chile. Senior Chingala Jola Romesa, Tiregam, Eddie Payatan, Chare Niagane, Achaniago Shuide, Benny Adela, Moba Pigu Doshuide. Moba Pigu Doshuidegama, Tuma Tanya Shide, Jauja Shide, Shuing Wira, Amiaji, Twala Runga, Shida Mia Alongo De Dore, Ayantue Ware. Moba Pigu Yara, Shita Mia Concondore. Shita Mia Concondore. ตุเปลี่ยนลาผู้อย่างด้วยอ้างเงินนี่แหละจิเปลี่ยนลาผู้อย่างด้วยต่อมางาโกมาราลูเบขอบานอมิลูไม่ขอแน่รอมาราสุดาคาตีจิงาบัวมาวันเมียวชินในงิงเดชเปียวชินชินสุดาไม่ใช่หรองาบัวมาคาตีจิเมจันโนเรมาราลูเบขอไล่บานามเอตองเปียงตัวเรเอริอนาคานี่ของสองก็ ตัวเย่เบลเลมิโอโกเปลี่ยนลาบุยันด้วยพยายามจะกินจิ้งจุ่มจ้าลาเรมิโอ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 พยายามจะกินจิ้งจุ่ม
သူရဲ့ indoor ထဲမှာပြန်လာတဲ့လူတွေအားလုံးကိုဘယ်တော့မှခါသိမ်းချင်းတဲ့အဆုံးတိုက်ခိုင်းအောင်နော်မီကိုဘယ်သူကမှမလုပ်ခလို့မရဘူး hallelujah သင်မဝမှာဘလောက်ပဲနာမယ်ပြက်ခဲပြက်ခဲဘလောက်ပဲအမားတွေလုတ်ခဲလုတ်ခဲဖယား indoor DUMC မှာမျက်မှောက်တော့ရှင်းရည်မှာပြန်လာရင်သင်ရဲ့နာမည်ကပြောင်းလို့မရဘူးသင်ရဲ့နာမည်ကဘယ်သူမှဖျက်ဆီးလို့မရဘူးနော်မီကနော်မီပဲ hallelujah နော်မီကနော်မီပဲ hallelujah ဘယ်သူကမှမာရလို့ခေါ်လို့မရဘူးအဲ့ဒီနောမီကအင်းထဲမှာထိုင်နေတဲ့အခါမှာနောမီဖယားအင်းတော်မှာစားစရာရှိဖို့အဲ့ဒီဖယားလုံလုံတဲ့နေရာမှာနောမီစိတ်မပြတ်ဖူးရတဲ့ဘယ်သူကလုံလုံနေတယ်လဲဆိုရင်ရူတာကစာနေစပါးတွေလေကိုထဲမှာတော်ရှာနေတယ်။ခေါင်းဆောင်ရဲ့ရှူပါရအကောင့်ထဲပေါ်တိုင်းပို့ရတဲ့ခွန်အားတွေကိုအမိပြုတ်တယ်။သူ့စူးစားတဲ့လှုပ်ဆောင်တဲ့ငါရမယူဘူး။ငါပြင်ပန်းနေဆိုတာမရှိဘူး။ကြည့်ခေါင်းဆောင်ရဲ့ရှူပါရအကောင့်ထဲပေါ်တဲ့သူတွေကစင်ရတဲ့သူတယောက်မှမရှိဘူး။စင်ရချင်းဆိုကျွန်တော်အတွက်မဟုတ်ဘူး။စင်ရချင်းဆိုသင်အတွက်မှဖြစ်စင်တယ်။ဟာလေလုယာ။အဲ့ဒီရူတာဆိုတဲ့ပုဂ္ဂိုလ်ကတိုင်းပြည်ထဲမှာအချမ်းသာဆုံးဘောဇာရဲ့အမျိုးသမီးဖြစ်သွားတယ်။ဘာကြောင့်လဲ?ခေါင်းဆောင်ရဲ့လီဒါရဲ့ယူပါရုံအကောင့်ထဲပေါ်တယ်။လီဒါနဲ့လက်တွဲတယ်။ဖယားအလုံးလုံးတဲ့နေရာဖယားအတန်ကြားတဲ့နေရာမှာဥဆောင်တဲ့လွှမ်းမိုးခြင်းကိုရှိတဲ့ပုဂ္ဂိုလ်နဲ့ရူတာကပရင်းရံပြောလိုက်တယ်ကိုတော့ဖရားတယ်ကျမဖရားဖြစ်တယ်ဟာလေလုယာဒီဒီမှာ DUMC နဲ့လက်တွဲတဲ့ညီကိုမောင်သမားဗျာဟာလေလုယာ DUMC ရဲ့အသင်းတော်မှာအပတ်စဉ်မှာသစ္စာရှိရှိရောက်လာတဲ့အသင်းတော်အသင်းသားများအွန်လိုင်းကနေကြည့်ရှုနေတဲ့အသင်းတော်အသင်းသားများနိုင်ငံတကာကညီကိုမောင်သမားဗျာဒီဒီမှာရူတာလို့ကြွယ်ဝရမယ်ကလာရောက်ပြီငါတို့အောင်မင်းကြည့်ရှိတဲ့အမြင်တွေမင်းစည်းစည်းရှိတဲ့ရှိပရောဟိတ်မျိုးတွေအောင်မင်းရမယ်ကျွဲဝါရမယ်ဟာလေလုယာဘယ်နှယောက်ကကျွဲဝါခြင်းလဲဘယ်နှယောက်ကကျွဲဝါခြင်းလဲဟာလေလုယာဖယားရှိစေခြင်းနဲ့နေရာမှာနေပါဖယားရှိစေခြင်းနဲ့နေရာမှာသက်ရှင်ပါဟာလေလုယာကျွန်တော်တို့ရဲ့ကိုယ်ခန္ဓာဖယားရင်တော်ဖြစ်တယ်ကျွန်တော်တို့ရဲ့အမင်းတွေကိုပြုတ်ပြင်းပိုးရံအတွက်လို့လည်းဖယားရဲ့ယူပါယုံအကောင့်ထဲပေါ်လာနိုင်ပိုးရံအတွက်ကျွန်တော်တို့ရဲ့အမင်းတွေပြုတ်ပြင်းပြောင်းလဲပိုးရံအတွက်လို့လည်းဟာလေလုယာကပောက်ကျန်ခန်းကြီး15မှာဘုရားသခင်ကအင်းလီတောင်ထဲကနေအဗရာဟံကိုယူပါအောင်ပြေကောင်းငင်ကျဲကိုကြည်အချင်းချင်းကြည့်တဲ့မျက်နှာထဲကနေကောင်းငင်ကျဲအကန့်အသတ်မရှိတဲ့ကောင်းကြီးမင်္ဂလာကိုကြည်စစ်ခြင်းတဲ့ဘုရားဖြစ်တယ်မျက်စိဘဲရာကိုကြည်မလဲလောတာကျတော့သူ့မျက်စိကဇာတိနဲ့ပြီးနေတဲ့
တော်တော်နဲ့ကမ္ဘာကိုကြည့်တယ်ဇောရာမျိုးဖက်ကိုကြည့်တယ်အဗရာဟံကိုဘုရားသခင်ကြည့်ခိုင်းတဲ့အခါမှာကောင်းကင်ကျယ်ကိုကြည့်ခိုင်းတယ်အဲ့ဒီကောင်းကင်ကျယ်ကိုကြည့်ခိုင်းရုံမဟုတ်ဘူးသင်ရဲ့ပါဇာဒီကလာအန်တရီထားဖို့လိုတယ်သင်ရဲ့ပါဇာရူတာရဲ့နောမီရဲ့နောက်ကနေမလိုက်လာတဲ့ပုဂ္ဂိုလ်တစ်ယောက်ကဘသူရဲ့မျိုးဆက်လဲဆိုရင်ကောလျက်တို့ရဲ့မျိုးဆက်ကောလျက်တို့ကိုမွေးဖွားလာတဲ့မျိုးဆက်ကြီးမိခင်ကြီးဖြစ်သွားတယ်အခုရူတာဖိတ်ကနေဆင်းသက်လာတဲ့သူကဒါဝိဒ်တို့ generation တွေဖြစ်တယ် hallelujah ဒါဝိဒ်ကသူ့ရဲ့ပါဇာဘာလုပ်နေတယ်လဲသူ့ရဲ့ပါဇာနဲ့ကောလျက်ကိုတွေ့တဲ့အခါကြီးညာလိုက်တယ်ဖြစ်တော့မှဖြစ်လာသေးဘူးဖြစ်နိုင်တဲ့ခြေနေလည်းမရှိဘူးမျက်စိနေလည်းဖြစ်နိုင်တဲ့ခြေပြတာပဲနှုတ်ကနေခြေကလည်းဖြစ်နိုင်တယ်တတ်နိုင်တယ်သင်ရဲ့မျက်စိအရာကြီးချက်ဒီကလာမှာဖခင်ရဲ့အင်တော်ထဲမှာဘလို့မျိုးအမြင်နဲ့လာနေတယ်လဲသင်ရဲ့နှုတ်ရှာပဇက်ကအင်တော်ထဲမှာဘာတွေကိုကြွေးကြော်နေတယ်လဲဝန်ခံနေတယ်အချင်းချင်းတို့သင်စဉ်းစားလို့ကောင်းစားတယ်ကတော့အတင်းဒီအရာရတဲ့ကောင်းစားခြင်းကြမ်းမခြင်းရှိမိကြောင်းငါအလိုရှိတယ်ကျွန်တော်တို့ရဲ့နှလုံးသားဘေးအရာတွေကိုကျွန်တော်တို့စဉ်းစားနေတယ်ဘေးအရာတွေကိုကျွန်တော်နှလုံးသားထဲမှာတူထားနေတယ်ဟာလေလုယာကျွန်တော်တို့ရဲ့လက်လက်ဒီဟာကောင်းကြီးမင်္ဂလာရှိတဲ့လက်ဖြစ်ဖို့လိုတယ်တန်ရှင်တဲ့လက်ဖြစ်ဖို့လိုတယ်ဖခင်ရဲ့မျက်မှောက်တော်ကိုသက်ဆောင်တဲ့လက်ဖြစ်ဖို့လိုတယ်ဟာလေလုယာကျွန်တော်တို့ရဲ့ခြေထောက်ကျွန်တော်တို့ရဲ့ခြေထောက်ဖရားရဲ့နိုင်ငံတော်ကိုကျယ်ပြန့်စေတဲ့ဖရားရဲ့အိမ်တော်အတွက်ရှောက်လန်းတဲ့ခြေထောက်ဖြစ်ဖို့ရန်အတွက်လို့တယ်ကျွန်တော်တို့ခေါင်းကနေခြေဖျားတိုင်အောင်ဖရားသခင်ဖန်ဆင်းထားတာအလကားမဟုတ်ဘူးအတိတ်ပဲရှိတယ်အဲ့ဒီအတိတ်ပဲရှိတဲ့ကုခန္ဓာတစ်ခုလုံးရဲ့ဖရားသခင်ဖန်ဆင်းခြင်းကိုဖရားသခင်ကိုပြန်လည်ပြီးတော့ကြွေးကြော်ဝန်ခံတဲ့ကဘယ်လိုမျိုးပုံစံကြွေးကြော်ဝန်ခံသလဲမင်းနေတဲ့အမြအရာကြီးတယ်မင်းတဲ့ຢာတွေအားလုံးရမယ်နံပါတ်1နံပါတ်2ယုံကြည်ခြင်းနဲ့ပြောထုတ်လိုက်တဲ့စကားကရမယ်ယေကြည်လခန်းကြီး38မှာယေကြည်လကိုဘုရားသခင်ဝိညာဉ်ခေါ်သွားတယ်အဲ့ဒီအယူဒီအားလုံးကိုပါးစပ်နဲ့ကြည်ရရမယ်ဖြစ်လာတာဘာမှဖြစ်တယ်ပရောဖက်ပြုတ်ချက်ကိုကြည်ရလိုက်တယ်အယူတွေတခုပြီးတခုဆက်လာတယ်အယူတွေပေါ်မှာအသားတွေတင်လာတယ်အသားတွေပေါ်မှာအကြီးခွန်တွေတင်လာတယ်သွေးကြော်တွေတင်လာတယ်အဲ့လူတွေကအသက်လေးမှုတ်လိုက်တဲ့အခါမှာစစ်တပ်ကြီးဖြစ်သွားတယ်တင်းမဘွားမှာကျွန်တော်တို့ရဲ့နှုတ်ကနေကြီးညာလဲတဲ့စကားကမဖြစ်နိုင်တဲ့အရာကိုကြီးညာဖို့ရန်အတွက်လိုတယ်ဒါဝိရဲ့လက်ထဲမှာဘာမှမပါလာဘူးဒါပေမဲ့ဒါဝိကကြီးညာလိုက်တယ်အကုန်လုံးဖြစ်သွားတာပဲကြီးညာတယ်လို့ဟာလေလုယာဒါတင်းတဲ့ကျွန်တော်ရဲ့တာထဲမှာဒီကာလမှာဖခင်ရဲ့ယူပါရုံကိုသိဖို့ရန်အတွက်လိုတယ်အသင်းတော်ကကျွန်တော်တို့အသင်းတော်ကဘာတွေလုပ်နေသလဲအသင်းတော်မှာဧဝံဂေလိတွေလုပ်တယ်တပည့်တော်တွေမွေးထုတ်တယ်ခေါင်းဆောင်တွေမွေးထုတ်တယ်အသင်းတော် grow ဖြစ်လာဖို့ရန်အတွက်ကျွန်တော်စူးစမ်းနေတယ်ခေါင်းဆောင်တွေရဲ့ယူပါယုံအဲ့ဒီယူပါယုံထဲမှာလက်တွဲမလား hallelujah အဲ့ဒီယူပါယုံထဲမှာလက်တွဲမလားတရားပြဆင်းရဲခြင်းဆိုတာမရှိတော့ဘူးအဲ့ဒီယူပါယုံထဲလက်တွဲမလားဣသရီလာလူမျိုးတွေကစင်ရချင်းဆိုတာရှိမောရှိဖယားတန်ကိုကြားတယ်ဖယားရှူပါရှူနောက်ကိုလိုက်တယ်မောရှိနောက်ကိုလိုက်တဲ့အခါမှာအားလုံးခန္ဓာပြုအစည်းဝင်ရတယ်ဣပေလှုပ်တဲ့သူတွေအားလုံးတော့မကုန်သေးတယ်တရားဣပေလှုပ်တဲ့သူထဲမှာပါမလားနှစ်ပေါင်း40ကြာအလကားမဟုတ်ဘူးတဲ့ဖယားကြီးကမတည်သေးလို့တဲ့အသက်ကြီးတဲ့သူကိုတည်ဖို့စောင့်နေတာဟာလေလုယာမတည်နေတည်လို့ခက်တယ်ဘုရားသခင်ကအလုံးတည်ဖို့ကိုစောင့်နေတာနှစ်ပေါင်း40ကြာသွားတယ်ဒီနေ့မှာဘုရားသခင်ကတိတော်မူကိုရောက်လာဖို့ရကျွဲဝှချမ်းသာတဲ့နေရာကိုရောက်ဖို့ရတဲ့ဘုရားပေးတဲ့ဘုရားရဲ့ယူပါယုံနောက်ကိုဘာမှငင်းညုံမှုမရှိဘဲနဲ့လိုက်တဲ့ညီကိုမောင်သမားတွေဖြစ်ကြရအောင်ဟာလေလုယာတရားကျွဲဝှရမယ်တကြည်အောင်ငါကျွဲဝှမယ်ငါအောင်မိမယ်ဒီလောကရဲ့လဲမှာHallelujah. Amen. Okay, I'll let you be so. Hallelujah.